الحمد لله نحمده ونستعينه ونستغفره ونؤمن به ونتوكل عليه ونعوذ بالله من شرور أنفسنا ومن سيئات أعمالنا من يهده الله فلا مضل له ومن يضلله فلا هادي له ونشهد أن لا إله إلا الله وحده لا شريك له ونشهد أن سيدنا ونبينا ومولانا محمدا عبده ورسوله صلى الله تعالى عليه وعلى آله وأصحابه وسلم تسليما كثيرا كثيرا أما بعد فأعوذ بالله من الشيطان الرجيم بسم الله الرحمن الرحيم وإذ أخذنا ميثاق بني إسرائيل لا تعبدون إلا الله وبالوالدين إحسانا وذي القربى واليتامى والمساكين وقولوا للناس حسنا وأقيموا الصلاة وآتوا الزكاة ثم توليتم إلا قليلا منكم وأنتم معرضون صدق الله العظيم إيجاري أبا سنيني نياغا بني إسرائيل وہ سیکھ اللہ شمیت دیکھیں سیکھائیں دارے ہمیں کینیا چھے اچھو گو ٹیمبیانی جن پھے بارے بنی اسرائیل گو دی اچھا دی سیکھائیں جنے اٹھو رو ہری اچھا دی گو اماندگے لو کیا بولے بے اللہ شمیت دیکھیں گا گری تسا لگاؤں لو سیکھانی کھائیں اٹھار ہری اٹھے ما اللہ شمیت دیکھیں نے میدی ایا گو ما تو پھے نائشیں کو گوے جن مبیو جایا تھونے لگاؤں میں میبی میبا نپانے کونزو آسے سانجایا میں سیمیو نیارگامیانے لے بے کونزو آسے سانجایا میں یتیم مسکین میانے لے بے کونزو آسے سانجایا میں تھونے لگاؤں میں لورے نے پاؤنڈین سے سانے اکھاما کون میانے زگامیان پیو سو جایا میں سورے کنڈا ٹورو میانے پتہ بھی بنی اسرائیل کو سو اوٹھا رہا بنی اسرائیل کو کھائیں سے اٹھا رہا ہری اجاؤنے کو جنہوں بگرے بگا ٹیمپیانے ینے اسوما وقولو لننا سے حسنا بنی اسرائیل کو اللہ شمیت دیکھیں گا امیشی رو مورے مینو ڈڈوی لورے نے کاؤں زوا سے سانجا کاؤں میاتے زگاری سو جا سورے اچاؤں یا نپت بی حضرت امام حسن بصری رحمت اللہ علیہ کی اکلی کو چنو ٹیمپیانے حبیب اجمی رحمت اللہ علیہ حسن بصری رحمت اللہ علیہ امتا مومیتے زگیتے کو جا بھی ماں تیاتا ہوئے گا یا بھی توٹتے لو اٹو پے اٹو یو لو کھے جے گو سن لو بھی ماں توبہ لو کھے رہے ہری جاؤں لے گو ٹیم بیا بھی اسو زگا اسو انتا لے کھے جیم پھے با وقولو لنہ سے حسنانے پتہ بھی حضرت حسن بصری رحمت اللہ علیہ کا سب بھی رو با امیشی دے دلے سوئے قرآن چانو میاں ٹھیم آلے بے اللہ شمت دیکھیں گا حضرت موسیٰ علیہ السلام نے حضرت حارون دی نی کو نیا کو فیرعون کو اللہ بے کو پھیکھو بو سیلو سینگا منو ٹڈوی نیا سلوں فیرعون کو پیور زگاری نونیاں تیموے باسے پیور زگاری میاں زینے پیور زگاری مچانڈان زینے اللہ بے کو پھیکھو رے نیا ما امتا نونیاں تیم دیموے موے پھیکھو جالو حضرت موسیٰ علیہ السلام نے حضرت حارون علیہ السلام نبی تمانو انجمیہ جیمیہ کو اٹھاؤ اللہ شمیہ دیکھیں گا نونو نیانیا تین دی موئے موئے یوسو پھیکھو بو سورہ طاہا ما امیشی تھا جاؤں گو ایمہ پیام پیام پیو تھا رہے تھونی لگاؤں میں قرآن چانو میاں یہ نوٹنی ایمہ اللہ شمیہ دیکھیں گا تمانو میاں جی صلی اللہ علیہ وسلم کو امیشی رہے امر بالمعروف نہی عن المنکر لو بھی کاؤں یا نیون چاہ مکاؤں یا میتارے دی امو کو سانگیٹوں میں سروشیں ادعو الی سبیل ربک بالحکمت والموعیدت الحسنہ اوش قرار اتیہا اشیئے تکیں بے کو پھیکھو بھی سوئیں امتا ماں بے پریئے چوئے جوئے نے بالحکمت
ပရိယကျွဲကျွဲနဲ့ဝလ်မောအီဇာတိလ်ဟာဆနတိကောင်းမြတ်တဲ့အဆုံးအမတွေကိုဟောကြားပြီးမှအလ္လာဟ်ဘက်ကိုထိတ်ခေါ်ပါလို့တမန်တော်မြတ်ဆလ္လာလာဟူအလัยဟိဝဆလမ်ကိုမိန့်ကြားထားတယ်။ထို့နည်း၎င်းမဲ့ကုရ်အန်ကျမ်းတော်မြတ်ရဲ့စူရာအာလီအင်မရန်မှာအလ္လာဟ်ရှင်မတ်သခင်ကတမန်တော်မြတ်ကြည်ဆလ္လာလာဟူအလัยဟိဝဆလမ်နဲ့ပတ်သက်ပြီးဘာမိတ်ရှိတာလဲဆိုရင်ဖဘီဘာရဟမတ်မင်အလ္လာဟ်လင်တလဟူအလ္လာရှင်မတ်သခင်ရဲ့ရဟမတ်တော်နဲ့ပဲအိုးကိုရောတဲ့တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဝဆလမ်ကိုအလ္လာရှင်မတ်သခင်ကမိတ်နေဖဘီမာရဟမတ်မင်အလ္လာဟ်လင်တလဟူအလ္လာရှင်မတ်သခင်ရဲ့ရဟမတ်တော်ဂယုနာတော်နဲ့ပဲအရှင်ဟာသခင်ဟာနုညံ့တိမ်မွေးတော်မူခဲ့တာလင်တလဟူလူတွေကိုဆွဲဆောင်တဲ့နေရာမှာလူတွေကိုဒါဝတ်ပေးဖိတ်ခေါ်တဲ့နေရာမှာအင်တာနုညံ့တိမ်မွေးခဲ့တာဆက်ပြီးအမိတ်ရှိတယ်ဝလောကွန်တဖဝန်ဂလီဇလ်ကလ်အကဲအင်တာအတင်ကအင်တာကြမ်းတမ်းတဲ့ဇာတ်ရည်ဆိုသူများဖြစ်သွားခဲ့ရင်ဂလီဇလ်ကလ်နှလုံးကားကနှလုံးသားကလည်းအင်တာကြမ်းတမ်းတဲ့နှလုံးသားပိုင်ခြင်းဖြစ်သွားရင်လန်ဖဒ်ဒူမင်ဟောလိအတိထံကနေပြီးတော့တဲ့လူတွေထွက်ပြေးတိမ်းရှောင်သွားကြလိမ့်အာဟဇရတ်ဟာဆန်ဘစရီရာမတ်တူလာလေကဒီနေရာမှာမိတ်ရှိတာကဝကူလူလင်နာစီဟုစနာလူတွေကိုအမရ်ဘီလ်မာရူဖ်ကောင်းမြတ်ကောင်းရာညွန်ကြားမကောင်းရာမြစ်တာပြီဆိုရင်နဲ့အင်တာနုနုညံ့ညံ့တိမ်တိမ်မွေ့မွေ့ပဲလူတွေကိုဖြည်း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 ချင်းဆွဲယူပါညာတော်အပြင်တွေ့ရတာကလည်းပဲကျွန်တော်တို့ဆရာသခင်တွေရှိတယ်အင်တန်ကျမ်းတမ်းတဲ့ဆရာသခင်တွေရရင်တပည့်တွေတိတ်အနာမကပ်ရဲအင်တန်နုညံ့နဲ့တိမ်မွေးတဲ့ဆရာသခင်ဆိုရင်လူတွေကအနာကတ်တယ်ဒီတိုင်းနဲ့ပဲသူတရားတော်တွေကယက်တယ်အထွန်းကြီး၎င်းမဲ့တရားစကားဟောကြားတဲ့နေရာမှာအင်တန်ကြမ်းကြမ်းထာနာနေပြောမယ်မဟာရာဒါကတော့မကရူဒါကာဖစ်ဒါမုရှရစ်ဒါဟာရာမီအင်တန်ကြမ်းတမ်းတဲ့စကားတွေဆိုပြီးဆိုရင်တဲ့လူတွေဖြည်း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 တရားရမယ်အစားတရားနဲ့ဝေးသွားလေတရားရမယ်စာတရားဆိုတာကတရားပီတာဖို့လို့ဒါကြောင့်ဟဇရတ်မௌလနာဆယ်ယဒ်အဘူလ်ဟာဆန်အလီနဒဗီရဟမတ်တุลလာလေးရဲ့ဟောကြားချက်တွေကျွန်တော်တို့အမြဲဖတ်တယ်ဟဇရတ်မௌလနာဆယ်ယဒ်အဘူလ်ဟာဆန်အလီနဒဗီရဟမတ်တุลလာလေးရဲ့ဟောကြားချက်တွေထဲမှာထူးခြားချက်တစ်ခုရှိသူဟောကြားချက်တွေကလည်းဘလို့ထူးခြားလဲဆိုတနည်းအားမှာစကားပြောတာနဲ့နောက်ရက်ကြလို့ရှင်အဲ့ဒါစာအုပ်ထွက်လာတာစကားပြောလိုက်တာနဲ့နောက်ရက်မှာစာအုပ်ထွက်လာပြီ။ဥမာမௌလနာဆယ်ယဒ်အဘူလ်ဟာဆန်အလီနဒ်ဗီရဟမတ်တุลလာလေး1980ကျော်ကျော်လောက်က80ကျော်80ဝန်းကျင်လောက်ကပါကစ္စတန်နိုင်ငံကိုခရီးထွက်သွားတယ်။ပါကစ္စတန်နိုင်ငံမှာတော်တော်များများနေရာတွေမှာဆရာကြီးတရားပွဲတွေကျင်းပ။အဲ့ဒီဆရာကြီးရဲ့တရားပွဲတွေအားလုံးပြီးတဲ့အခါမှာဘယ်ညမှာဘယ်နေရာမှာဘာတရားဟောတယ်ဘာတွေဟောတယ်ဆိုတာတခါတည်းအစအဆုံးစာအုပ်ထွက်လာနောက်တခါ1984ခုနှစ်ကကျွန်တော်ပါကစ္စတန်နိုင်ငံမှာရှိနေစေမှာဟဇရတ်မௌလနာဆယ်ယဒ်အဘူလ်ဟာဆန်အလီနဒ်ဗီရဟမတ်တุลလာလေးကြွလာတယ်အဲ့ဒီတုန်းကလည်းပဲဟုတ်အရင်တစ်ခေါက်ကြွလာတုန်းကဟာဒီစ်ပါကစ္စတန်ဆိုပြီးမှစာအုပ်ထွက်တယ်သူ့ရဲ့ဟောကြားချက်တွေကြီးပဲ1984ခုမှာကြွလာတော့ကလည်းပဲသူ့ရဲ့ဟောကြားချက်တွေကြီးစာအုပ်တော့ထပ်တွေ့တယ်။ဘယ်နေရာမှာဘာစကားတွေဆိုခဲ့တယ်မွတ်စလင်အမျိုးသားတွေကိုဘယ်ဘက်ကိုသူရည်တံပြီးတော့တရားဟောကြားခဲ့တယ်ဒါတွေအားလုံးပုံနှိပ်ထုတ်ဝေတယ်။အဲ1984ခုရဲ့ဟောကြားချက်တွေနဲ့ပတ်သက်ပြီးတော့စာအုပ်ထုတ်တဲ့နာမည်ကတူဖိုင်ပါကစ္စတန်။ဟိုအာရဗ်နိုင်ငံတွေမှာဟောကြားတဲ့ဟောကြားချက်တွေအဲ့ဒီဟောကြားချက်တွေကတော့စာဆောင်နေထဲမှာလာတဲ့အာရဗီလိုစာဆောင်လာတဲ့စာဆောင်နေထဲမှာပုံနှိပ်ထုတ်ဝေအဲအဲ့ဒီဘက်ကမီဒီယာတွေအဲ့ဒီမှာရှိတဲ့တယ်လီဗီရှင်းဂန္ဓာတွေမှာမော်လနာအလီမြတ်ဆာရာဟ်မတ်တุลလာလေးရဲ့ဟောကြားချက်တွေတယ်လီဗီရှင်းမှာလွှင့်လာအင်တာအဆင်မြင့်တဲ့ဟောကြားချက်တွေပဲအဲ့ဒီပုဂ္ဂိုလ်ရဲ့ဟောကြားချက်တွေအမြတ်ဖတ်တဲ့အခါကျဘာတွေ့ရလဲဆိုမွတ်စလင်တွေရဲ့တဦးချင်းအားနယ်ချက်တွေဘယ်တော့မှပြောလို့ပြောတာမရှိတဦးချင်းအားနယ်ချက်တူချင်းကျင်းဆောင်ခြင်းကိစ္စတွေမပြောဘာလို့အတိအကထားပြောလဲဆိုရင်အစ္စလာမ်တမိုင်းကိုပဲအခြေခံပြောတယ်အစ္စလာမ်တမိုင်းကိုအခြေခံတယ်
စာဘာတာဝကရဲ့ကိုချင်းတရားအခြေခံပြီးဟောတယ်သူရဲ့တရားတိုင်းရဲ့နောက်ခံတမိုင်းကဘသူတွေလဲဆိုစာဘာတာဝကရဲ့ဟောကြားချက်တိုင်းရဲ့နောက်ခံတမိုင်းဒီစာဘာတာဝကရဲ့ကိုချင်းတရားတွေသစ္စာတမာတိအဲ့ဒီကိုချင်းတရားအဲ့ဒီသစ္စာတမာတိဒီကနေ့ကဘာမှာပြန်ပြီးရှင်းတန်လိုက်မယ်ဆိုလို့ရှိရင်တဲ့ဒီကနေ့စာဘာတာဝကရဲ့အံပွေတရေနဲ့နဲ့ရှိုင်းရှိုင်းအောင်မြင်ခဲ့ကြတဲ့ဤသူကျွန်တော်တို့တွေလည်းအောင်မြင်မှာမလွဲဧကံပဲအဲ့ဒီစာဘာတာဝကရဲ့ကိုချင်းတရားတစ္ဆာတမာတိသူတို့ရဲ့တီလာတွေကိုပဲပြောကြလိမ့်ရှိအော်မွတ်စလင်တွေဒီနေ့ဆန်နမူနာအဖြစ်နဲ့ကဘာမှာကျင့်သုံးတင်နေဆိုတာကိုပဲဒီဇိုင်းမှမပြောမွတ်စလင်ဆိုတာလိမ်မပြောဘူးမွတ်စလင်ဆိုတာကမခိုးဘူးမွတ်စလင်ဆိုတာမဖွဲ့ဘူးမွတ်စလင်ဆိုတာသူများဒုက္ခမပေးဘူးဒီအကြောင်းမျိုးတွေကြီးဟောပြီးမှလူတွေကိုအင်တာမြင့်မာတဲ့အစဉ်တန်းတစ်ခုကိုတွန်းပို့တာတယောက်ချင်းတကိုချင်းတကာယာချင်းကိစ္စတွေအများအားပြောလို့မရှိဘူးမွတ်စလင်ရဲ့မဂျမူအားမွတ်စလင်ရဲ့ society မွတ်စလင်ရဲ့မွာအာရှရာမွတ်စလင်ပတ်ဝန်းကျင်ဘယ်လိုမြင့်တင်ရမယ်ပဲပြောတယ်သူရဲ့တရားတိုင်းအဲ့တော့ဒီနေရာမှာဝကူးလို့လေနာစ်ပါကစ္စတန်နိုင်ငံမှာတရားဟောတကက်ဆရာသမားအကြီးအကဲတွေတချို့ဆိုလို့ရှိရင်တရားဟောပြီဆိုလို့ရှိရင်တခါတဲ့ထပြီးနာရာယီတက်ပြီးအာလာဟ်အတခါတဲ့ပေါ်ပြီးဟစ်ပြီးတော့တခို့ဆိုအုတ်ထုတ်တွေမြောက်ပကတိတွေမြောက်အဲ့လိုမြောက်ပြီးဂျိုးရှ်နဲ့ခရိုရှ်နဲ့ပြောတာဒါပေမဲ့မော်နာလီများဆပြည့်ဘယန်မှာကြည်လိုက်လို့ရှိရင်လူနှစ်ယောက်ထိုင်ပြီးဘယ်လိုစကားပြောနေအဲ့ပုံစံလေးလူနှစ်ယောက်ထိုင်ပြီးစကားကြည်လိုက်လို့ရှိရင်သိန်းတောင်းချီနေတဲ့ပရိသတ်ရှိမှသူ့ရဲ့စကားဒီလူနှစ်ယောက်ထိုင်ပြီးစကားပြောတယ်လို့ဖြည်းဖြည်းလေးအင်တန်လေယူလေသိန်းကလည်းညင်ညင်တာတာကလေးပြောလို့ရှိတယ်ဘယ်တော့မှဒေါ်နဲ့မောနဲ့တဦးတယောက်ကဟောကြားနေတဲ့အချိန်မှာစာရွက်ကမ်းပေးလိုက်လို့ရှိရင်ကြည်လိုက်တယ်ဘာမှသိဒါကိုဒီဘက်ကိုတဝကျွတ်ထားစရာမရှိရင်စာရွက်ကိုတစ်ဖက်မှထားလိုက်တယ်ဘယ်တော့မှဒီစာထဲမှာပါတဲ့အကြောင်း तू ပါမေးထားတယ်ဒါဒီဖြေလို့မရှိဘူး तू ပြောတာကိုပဲ तू ပြောကျင်ရာကိုပဲဒီဇိုင်းမှမှပြောတယ်အဲ့တော့ဟဇရတ်ဟဆန်ဘသရီရာမတ်တူလာလေအဓိကဝကူလူလင်နာစီဟုဆနာမှာဘာမရှိလဲဆိုတော့မင်းတို့ကောင်းရာညွန်ကြားမကောင်းရာမြစ်တာပြီဆိုလို့ရှိရင်နဲ့အင်တန်နုညံ့မှာတိမ်မွေးပါလို့ဆိုတယ်အဲ့နုညံ့တိမ်မွေးခြင်းနဲ့အတူတူဘာဆက်ပြောလဲဆိုရင်ဝကူလူလင်နာစီဟုဆနာဆိုတဲ့အထဲမှာတဲ့ဝယဟလင်ခန္ဒီတရားထားပါခန္ဒီတရားတူတယောက်ကယန်ဆလာလို့ရှိရင်ချက်ချင်းဤဒေါသမထွက်ပါအတူတူပြင်ကျွန်တော်တို့လို့မွတ်စလင်လူနည်းစုနေတဲ့နိုင်ငံမျိုးမှာတဦးတယောက်ကကျွန်တော်တို့ကိုနှုတ်နဲ့ဖြစ်စေကိုဟန်အမူအရာနဲ့ဖြစ်စေစော်ကားလိုက်လို့ရှိချက်ချင်းကြီးဒေါသထွက်ပြီးမှဒါနဲ့ဒုတ်နဲ့အုပ်စုဖွဲ့ပြီးတော့တပတ်လူကိုအနိုင်ယူမယ်ဆိုတဲ့ကိစ္စမျိုးအလာရှိမတ်တကယ်အမေဒီဟဇရတ်ဟဆန်ဘသရီရာမတ်တူလာရဲ့ကမရှိတဲ့ဒါမွတ်စတိုင်လို့ခေါ်တဲ့တခါတဲ့ရုပ်တရက်ကြီးထပြီးဒေါသထွက်တာမျိုးမလို့ပါခန္ဒီတရားထားပါတဦးတယောက်ကမိမိကိုဆဲတယ်ဆိုးတယ်ဆဲရတိုင်းထွားတယ်ဟန်အမူယာနဲ့ပဲသူ့ကိုဟာလာစိတ်ဆင်းရဲအောင်လုပ်တယ်ဆိုလို့ရှင်လေခန္ဒီတရားထားပါတယ်ချက်ချင်းကြီးဒေါသမထွက်ပါနဲ့အဲ့ဒါဝကူလူလင်နာစီဟုဆနာထဲမှာဒါပါတယ်ဟဇရတ်ဟဆန်ဘသရီရာမတ်တူလာလေးရဲ့ဒီ tafsir မှာတောင်းတခါရှေ့မှာဝယဟလိမဝယဖူဝယစဖာဝကူလူလင်နာစီဟုဆနာထဲမှာပဲခန္ဒီတရားထားပါနောက်တစ်ချက်ကဘာမရှိလဲဆိုလို့ရှိရင်သူတပားရဲ့အပြစ်ကိုမွားလို့ပါချမ်းသာ권ပေးပါသူတပားကိုချမ်းသာ권ပေးမားသွားခဲ့တော့ချမ်းသာ권ပေးသူကိုမွားလို့လိုက်ပါတဲ့ခွင့်လွတ်လိုက်ပါအဇရတ်မောလနာမူဖတီတကီဥစမာနီမဒဇလအာလီကအမရှိတယ်သူရဲ့ရှိုက်အဇရတ်ဒေါက်တာအဗ္ဒူလ်ဟိုင်ဆာဘ်ရဟမတူလာလေဒေါက်တာအဗ္ဒူလ်ဟိုင်ဆာဘ်ရဟမတူလာလေဟဇရတ်သန်ဝီရဟမတူလာလေရဲ့ခလီဖာဖြစ်တယ်အင်တန်ကြည်ကြတဲ့ပုဂ္ဂိုလ်ပဲအိုးအရင်ဆုံးကတော့ရှေ့နေလိုက်ဟဇရတ်သန်ဝီရာမတူလာလိုက်ထာမှာသွားပြီးတော့တပည့်ခံတဲ့အခါကျတော့ဆရာသခင်ကြီးကရှေ့နေလိုက်တာမကောင်းဘူးတဲ့ဟုတ်တာကိုမဟုတ်တာဖြစ်အောင်မဟုတ်တာကိုဟုတ်တာဖြစ်အောင်မိမိလိုက်နေတဲ့ဟာလားအမှုအနိုင်ရရေးကိုပဲဒီဇိုင်းမှမလုပ်ရအဲ့ဒီအခါကျတော့ဟဇရတ်သန်ဝီရာမတူလာလိုက်ကမင်းရှေ့နေတော့လုံမစားနဲ့ဒီပြင်ကိစ္စတစ်ခုခုဒီပြင်အသက်မွေးဝမ်းကြောင်းတစ်ခုခုဖြစ်မယ်ဆိုရင်လို့ပါအဇရတ်ဒေါက်တာအဗ္ဒူလ်ဟိုင်ဆာဘ်ရာမတူလာလေးကပထမသူဘာလုပ်လဲဆိုရင်ကျွန်တော်ရှိမှဆေးကူးတဲ့နီးကကျွန်တော်အယ်လီယိုပက်တစ်ဆိုတာအင်္ဂလိပ်ဆေး
အိုးပါကစ္စတန်နဲ့အိန္ဒိယနိုင်ငံမှာဟိုမျိုးပက်တစ်ဆိုတဲ့ဆေးနီးတစ်မျိုးရှိနေတယ်။ side effect မရှိဘူး။ကျွန်တော်တို့ရှိရအင်္ဂလိပ်ဆေးကဆေးယောဂတစ်ခုအတွက်တောက်တယ်ဆိုရင်နောက်တနေရာနောက်ယောဂတစ်ခုဖြစ်စေတယ်။ဥပမာအကိုက်ခဲဆေးခင်ဗျာအကိုက်ခဲပျောက်ဆေးတောက်ရင်ကောင်းကြိုက်တာခါကြိုက်တာသွားကြိုက်တာနားကြိုက်တာတော့တက်တာသွားမှာဒါပေမဲ့အဲ့ဒီဆေးကဘာသွားလို့တလဲဆိုလို့ရှိရင်အစာအိမ်ကိုဒုက္ခပြီအဲ့ဒီဆေးကပဲဘာထက်လို့လဲဆိုရင်ကြောက်ကပ်ကိုပျက်စီးစေဒေါကတစ်ခုကိုကောင်းစေတယ်နောက်တစ်ခုကိုဖျက်ဆီးပြစ်တယ်အဲ့ဒါအင်္ဂလိပ်ဆေးပဲဒါပေမဲ့ကောင်းလားဆိုတော့အင်တာမတ်အမာဂျင်စီအင်တန်ကောင်းတဲ့ဆေးအခုကောင်းကြိုက်အခု9မိနစ်အတွင်းမှာပျောက်နောက်မှပြစ်ကျင်ရပြစ်ကုန်ဒါပေမဲ့အဲ့လိုဟိုမျိုးပက်တစ်ကြတော့အဲ့လိုမဟုတ်အဖြစ်ပြင်းမှပျောက်တယ်ဒါပေမဲ့လူကိုအန္တရာယ်ဖြစ်စေတဲ့ဆေးတွေမဟုတ်လူအန္တရာယ်မဖြစ်ဘူးမတလို့ကျွန်တော်တို့မုတ်တီရဖီဆာတလို့လာတယ်သူဇနီးချောင်းဆိုးတယ်အရန်ကြီးချောင်းဆိုးတော့ကျွန်တော်ကမွှော်လာပေးတော့အမောက်ဆစ်ဆလင်1ကိုစတောက်ခိုင်းလိုက်ပါလားဆိုတော့ဟာအဲ့ဒါကလူတတ်တဲ့ဆေးတွေတဲ့ဒါတွေကပိုးတွေကိုတတ်ပြစ်လူကိုလူထဲမှာရှိတဲ့ပိုးတွေရှိတယ်အဲ့ပိုးတွေကအကျိုးပြုတဲ့ပိုးတွေလည်းရှိတယ်။လူကိုအကျိုးပြုတဲ့ပိုးတွေရှိတယ်။အဲ့ဒီပိုးတွေကိုသူကတတ်ပြတယ်။အကျိုးရောက်စေတဲ့ပိုးတွေကိုတတ်ရင်နဲ့အတူတူအကျိုးပြုတဲ့ပိုးတွေကိုလည်းတတ်ပြတယ်ဆိုတော့အာကျွန်တော်တို့အဲ့ဒီဆေးတွေဘယ်တော့မှမတော့ဘူး။ဒီကျွန်တော်ရှိမှရှိတဲ့အမောက်ဆစ်ဆလင်တို့ကလောက်ဆစ်ဆလင်တို့ဒုနီလကောင်မဲ့ MP ဆလင်တို့စပိုရီဒက်စ်တို့ဆိုတာအင်တာပြင်းတဲ့ဆေးတွေသူ့ရဲ့နောက်เจ้าမကောင်းဘူးသူကသွေးနီဥတွေကိုဖျက်ဆီးပလိုက်တာအဲ့တော့ဆရာကြီးကဟိုမျိုးပက်တစ်ဆိုတဲ့ဆေးနီရဲ့ဆရာဝန်ဖြစ်သွားအောင်ကြိုးစားတယ်ဆရာဝန်ဖြစ်တော့မှတစ်ဖက်ကအသက်မိုးရွာကြောင်ဟာလာလ်အသက်မိုးရွာကြောင်ရတဲ့အခါမှာဟာရမ်ကိုဆွန့်လွတ်လိုက်အစ္စလာမ်မှာလည်းဒီတိုင်းပဲမိမိအသက်မိုးရွာကြောင်ပြုနေတဲ့ကိစ္စဒီအစ္စလာမ်တရားတော်ကခွင့်မပြုဘူးဆိုချက်ချင်းကြီးဆွန့်လွတ်ဖို့မလိုသေးဘူးဒါပြင်ဟလာရိုစီရရှိနိုင်တဲ့အသက်မိုးပန်းကြောင်တစ်ခုပထမရှာရှာပြီးမှရပြီဆိုမှဟိုဟာရမ်အမှုကိစ္စကိုဆွန့်ချက်ချင်းကြီးအဲ့ဒါကြီးကိုဆွန့်ဖို့ရှရီအတ်ကပြောမတော်ဘူးအဲ့ဒါဟဇရတ်ဒေါက်တာအဗ်ဒူလ်ဟိုင်ဆာဘရာမတူလာလေးကဟဇရတ်သာမီရာမတူလာလေးရထံပါမှာကိုကိုကိုပြုတ်ပြင်းပြုတ်ပြင်းနဲ့အင်တာမြင်မာတဲ့အစိမ်းရောက်သွားတယ်ဟဇရတ်မောလနာတကီးဆာဥစမာနီမတ်ဇူလ်အာလီအမင်းရှိတဲ့ကျွန်တော်တည့်ရက်ဆရာကြီးရှိမှထိုင်နေတာတဲ့ပုပ်ကိုတယောက်ကမုတ်ဆိတ်လည်းမရှိဘူးအိမ်ပေါ်တက်လာပြီးတခါတည်းဆရာကြီးကိုနှစ်ပြားမတောင်အောင်ပြောတာဆရာကြီးကိုအင်တာမဥထိတ်ထားတဲ့ပုဂ္ဂိုလ်အဲဒါတော့ဒေါက်တာအဗ်ဒူလ်ဟိုင်ဆာဘရာမတ်တူလာလေးဆိုတာကဘယ်လိုပုဂ္ဂိုလ်လဲဆိုကျွန်တော်ကိုယ်တိုင်မြင်ခဲ့တာဒေါက်တာအဗ်ဒူလ်ဟိုင်ဆာဘရာမတ်တူလာလေးအပေါ်မှာထိုင်နေဇီယာ ul haq ရှဟီဒ်ဖြစ်သွားတဲ့ပုဂ္ဂိုလ်အောက်မှာထိုင်တာထိုင်ကုန်အပေါ်မှာဆရာကြီးထိုင်နေဆိုဇီယာ ul haq အောက်မှာဇီယာ ul haq သမီးနေကာမှာဇီယာ ul haq ရဲ့နေကာကိုဘယ်သူဖတ်တယ်လဲဆိုရင်حضرت مولانا مفتی محمد حسن امرسری سر حضرت تھانوی خلیفہ بٹ اور تو تمیلے نکاما حضرت تھانوی خلیفہ دبا کراچی မြို့မှာရှိနေတယ်ဆိုတော့တမီးနေကာကိုလဲ حضرت تھانوی خلیفہ တယောက်ဖတ်မယ်ဆိုရင် तू နှစ်တက်တယ်အဲ့တော့ဒေါက်တာအဗ်ဒူလ်ဟိုင်ဆာဘရာမတ်တူလာလေးကိုကိုယ်တိုင်မပြောရတော့မုဖတီတကီးဆပ်ကိုပြောခိုင်းတယ်ဆရာကြီးကိုပြောပေးပါကျွန်တော်တမီးနေကာကိုခင်ဗျာဖတ်ပေးပါဆိုတော့ حضرت ဒေါက်တာအဗ်ဒူလ်ဟိုင်ဆာဘရာမတ်တူလာလေးကဟုတ်ပြီတဲ့နာမည်တမီးနေကာဖတ်ပေးမယ်ဒါပေမဲ့ချွင်းချက်တွေရှိရငါအစ္စလာမဘတ်ကိုငါနဲ့အတူမုဖတီတကီးဆပ်နဲ့မုဖတီရဖီဆပ်နှစ်ယောက်လိုက်လာမယ်အဲ့ဒီငါလာပြီးဆိုလို့ရှိရင်မင်းကိုယ်တိုင်အဲရ်ပို့ကိုလာကြိုရမယ်ဇီယောလ်ဟက်ကအဲ့ဒီတုန်းကတမရပါကစ္စတန်နိုင်ငံရဲ့တမရကိုယ်တိုင်ငါ့ကိုလာကြိုရမယ်မင်းသမီးရဲ့နေကာမှာလူအယောက်20တဲ့မပေါ်ရဘူးဘူးမ်တာမရှိရဘူးတချင်းဓာတ်ပုံမရှိရဘူးဒါလက်ခံလားလူ20တဲ့မပေါ်ရဘူးသမရရဲ့သမီးရဲ့နေကဒေါက်တာအဗ်ဒူလ်ဟိုင်ဆာဘရာမတူလာလည်းရောက်သွားတယ်ရောက်သွားပြီးမှနေကဖတ်တယ်နေကဖတ်ပြီးတော့ဒူအာတောင်းတယ်ဟဇရတ်ဒေါက်တာအဗ်ဒူလ်ဟိုင်ဆာဘရာမတူလာလည်းဒူအာတောင်းတယ်ဒူအာတောင်းတော့တဲ့အဲ့ဒီဒူအာထဲမှာဇီယောလ်ဟက်ကိုဆုံးမခြင်းနဲ့ဇကားတွေအားလုံးအလတ်စီကတောင်းတယ်အနဲ့တောင်းတဲ့ပုံစံနဲ့ဇီယောလ်ဟက်ကိုဆုံးမြဆုံးမတယ်ယာလာဒီနိုင်ငံမှာအစ္စလာမ်ကိုအုပ်ချုပ်တဲ့အလာမင်းကောင်းကိုချပေးပါအစ္စလာမ်ကိုအမှန်တကယ်လာအီလာအီလာလာမုဟမ္မဒ်ရစူလာဘောပါဒီနိုင်ငံကြီးတည်ထားတာအဲ့တော့လာအီလာအီလာလာရဲ့တကားစာတိုင်းအလာအုပ်ချုပ်နိုင်တဲ့ဆွာအားပေးပါဇီယောလ်ဟက်ကိုဆုံးမစရာရှိတာဒီအားလုံးဒူအာတောင်းရင်းနဲ့ပဲအဲ့ဒီဒူအာထဲမှာပါတယ်ဆုံးပါတယ်
حضرت ڈاکٹر عبدالحی صاحب رحمت اللہ علیہ کا اتے تے چی دو رہے کھا جا اچھا یہ ٹھائیں بھی یہ ٹھا رہا میں سویں یہ چھراؤ دے ہوں نہیں بھی یار نہیں بھی میں تو ٹھا نہیں نہیں میں بھی میں ٹھا نہیں اور مفتی تقی صاحب عثمانی رو مفتی رفی صاحب ٹھوگا نہیں بھی یار نہیں بھی میں ٹھا نہیں داؤ زیا الحق کا چی ٹھا رہا چی ٹھا رہا تنیا ماں جا نو تنیا ماں جا رو الو مٹھا گئے ماں زیا الحق کا ڈاکٹر عبدالحی صاحب رحمت اللہ علیہ یہ چھراؤ کو نہیں بھی رہا الو جی جے رے پو کو حضرت ڈاکٹر عبدالحی صاحب رحمت اللہ علیہ ارے پو کو کو تامان داری منڈا داری یہی تھا رے پو کو ڈیو کا تے لا بھی نہ پیا منا او بیورا شی نے رے ڈبے رے یہ شی ما ڈبے رے سورا کا ٹورو ہی ڈودا امیا چھاؤں چھاؤں ٹھوٹا گھرو سیا ہی ہو ڈلو پیو آلا سو سو کا کا تھا بھی رو چھا لائے لو شن تکا ایم آبے تی دو آما تابی میں ڈاکٹر عبدالحی صاحب رحمت اللہ علیہ کا بابیو بھائی مجھے معاف کر دو میں آپ سے معافی چاہتا ہوں چنو کھیا اٹھاؤ ماں مارے ارے چنو کھیا چنو کھیا معاف لو با الو بھائی اچھے پیو بھی ماں ہو پو کو گئے ڈودا کو پھیتے ہی نہیں شیا پو کو یہ ڈودا کو پھیتے ہی نہیں امتن کھانڈی ٹیا ارے کھانڈی ٹیا یا بو سرا گا لوہے رے کئی سارو مو کھیا اکو میں اے ٹکھوں سے جی میں اے ٹکھوں میں سے با اچو تے یا مو شیو لے سرا کھیا کھنا نہیں جائیں پیامی کو بھی نہ کو پیان جی لائے میں اے ٹیا کا کو کو تکھوں میں سے میں سویں بلو نہیں بھائی تھا بھی رو لے تی لے ماؤں ٹان بھی رو تو نچھے دوں جا تو ٹھو بھی ماں ما ٹھو بھو سویں لے بھائی بزانے رو پیان بھی سے ماں اری کھانی ٹیا سورا گا سیاد ماں جی رے یہ ٹھنڈو با ماں اچھا جی نے ماں چین نے یا با حضرت معاویہ رضی اللہ تعالیٰ نے یہ کھکا سابی تاوکا نپا جم بھی جا جم بھی نے لدی نے ٹھولائی دا سابی تاوکا ڈبائے توا چو دوا توا چو دوا رہے خواہ جارو قرآن مالے لادھا رہا گا وَسِنُّ بِسِّن وَسِنَّ بِسِّن توا چو ہیں توا پیا بھی چھو گئی شی اور حضرت معاویہ رضی اللہ تعالیٰ کو توا ٹائم ہے چنو توا کو چھو پیا بارے سرو حضرت معاویہ کا رو میں کھلنو لائی پالا کوئے محولو شیلے میں دیت پہ یو لائی بو تو توا پیا چھو میں سنو چھو کوئی نو شی رہے رہے میں اچھو میں شی رو دیت سرا کا تو یہ ٹانیا ٹانجے پس آن یو لائی وہ پو کو آپ یورے مہو بورے چنو تو توا ہو پیا چھو آما جینا ما چھو آما جینا ما سرو حضرت معاویہ رضی اللہ تعالیٰ نے امیر المومنین کس سرو تو آپ یورے دیکھے حدود حد جاری لوٹے نہیں آؤ خوضا تو توا ہو پیا چھو لائی دو لاما حضرت ابو الدردہ رضی اللہ تعالیٰ نے توٹوی حضرت ابو الدردہ رضی اللہ تعالیٰ نے کہا میرے منو نہیں آؤ بے دعا جا مالے آنا بکوے طالے پارے چنو دعا کو تو چھولو تو دعا پیان چھو بو دعا نہیں رہا رہے اور حضرت ابو الدردہ رضی اللہ تعالیٰ نے کہا منو اری دعا کو مچھو گے انہیں گا منو حدیث تو ڈبو تمہ نبی صلی اللہ علیہ وسلم تھا گا گا چیا گے رہے ہری نانے چیا گے رہے حدیث کو گا سن بیا اچین تو ہارے ٹاوٹی آو یہ اپیک کو لنجائیں چھاندہ کوئیں پیلائی میں تو کو کھلو لائی میں سوئیں امتما کھلو مو کو لو ان نیرے قیامت گبا تیخین نیر جائیں اللہ شیمت تکھیں گا دی بو کو کو کھلو ماں کھلو چھے اسے ماں دینے ماں کھلو چھے اسے ماں ملو دے وو ہمیں قیامت نیر جا ماں آخرت ماں کھلو چھے اسے ماں لو ماں اری ماں بدو ماں کھلو ماں مو بدو کا بدو کو ماں کھلو ماں مو اری نے مارے تا اوٹیا کو اللہ تو کھلو کھے رہے بو کو کو اللہ شیمت تکھیں گا میمی اتنا رو نے تو کھلو چھیں گو امتان لولا ٹاؤں کا نیرے چھے ماں کھلو ماں اور ہو صحابی اکونا تو آپ یہاں چھو میں سورہ صحابی کا کھمیا چا گے رہا ماندلا ابو الدردہ رضی اللہ تعالیٰ کا گا ہری نانے چا گے رہا کو لو پیورو ارہ سو چو ہری پو کو کو معاف چھاندہ کوئی پیلائی تے سو چھچے معاف لو بلائی اکونا تو آ چھو یا ماں چیما میں چینا میں سورہ پو کو حضرت حسن بصری رحمت اللہ علیہ کا دیما بامیشی لے سویں امر بالمعروف نہی عن المنکر کاؤں یا نیون چا مکاؤں یا میٹا ما آرے نون یا تیموے جینگو اچھے کھاں بو لو دلو نو با لو دے لے سو کھانڈی دیا تھا بو لو رے رے تا اوٹیا اپیے کو معاف چھاندہ کوئی پی بو لو رے نو اچھے تچھے کا بامیشے وقولو لننا سے حسنا سرا گا لو رے کو کونے زگا سو با سرا باو کیوں لے سو یہ نے کونے زگا قومیت زگا سرا کل خلقن حسن رضی اللہ تعالی اللہ شمت کہیں چینت تے کیسا یا ٹائن زارے کا ڈائن گو کولو لنا سے حسنا قوم یا تے زگالو کیوں میں اللہ شمیت دیکھیں نتے تے زگیا ٹائن اللہ نتے تے
ကိစ္စရာတိုင်းကိုဆိုတယ်။ဟဇရတ်ရှေ့မှာဟဇရတ်အီမာမီအလ္လာမာအစ်ဘနကသီရာမတ်တူလာလေးကဘာအမိတ်ရှိလဲဆိုရင်ဟဇရတ်အဘူဇာဂီဖာရီရဇီအလ္လာဟူတာနုကစင်ပြန်ချက်တစ်ခုကဒီမှာမိတ်လိုက်တယ်။တဦးတယောက်ကိုကောင်းမြတ်တဲ့ဇကာလေးဆိုတာကိုအထင်မသေးနဲ့တဲ့။အဲ့ဒါကြောင့်တမန်တော်မြတ်ဆလ္လာဆလမ်ကမိတ်နေတဲ့လာတခီရန်နာမင်းအလ်မာရူဖ်ရှိုင်အာကောင်းမြတ်တဲ့စကားသေးသေးလေးကုသိုလ်သေးသေးလေးကိုလည်းအတင်သေးငယ်တယ်လို့မယူဆနဲ့တဲ့သေးသေးလေးကိုလည်းသေးငယ်တယ်လို့မယူဆနဲ့ပုဂ္ဂိုလ်တယောက်မထနိုင်ဘူးဆိုဖက်ကနဲ့ထူပေးလိုက်တာအဲ့ဒါသေးသေးလေးပဲပလီဝေကျောင်းတော်ထဲမှာအမိုက်ကလေးသေးသေးလေးကြနေတယ်အဲ့ဒီသေးသေးလေးကိုကောက်ပြီးအိတ်ကတဲထည့်သွားတယ်အပြင်ကျမှပြစ်လိုက်မယ်ဒါသေးသေးလေးပဲဓမ္မနမြတ်ကလာတာကီရန်နာအရာဝမေဟကီရ်တဲငယ်တယ်လို့မင်းမယူဆလိုက်နဲ့နော်တဲ့ဘဲကောင်းမှုကုသိုလ်ကိုမှအကယ်၍မင်းကုမှုကောင်းမှုလုပ်ဖို့အချိန်နဲ့မပေးရင်အဆုံးမှာတော့မင်းဘာလို့တင်တယ်လဲဆိုရင်ဝအိလမ်တဂျစ်အကယ်၍အတင်ကောင်းမှုကုသိုလ်လုပ်ဖို့အချိန်နဲ့မပေးဘူးဆိုရင်နဲ့ဖအလ်ကအခါကဘီဝဂျဟင်မွန်ဖလကင်မိမိနောင်တော်နဲ့မိမိမိတ်ဆွေကိုပြုံးပြပါပြုံးပြပြီးတော့မှအပြုံးလေးနဲ့ပဲသူနဲ့ဆက်ဆံပါအဲ့ဒါဟာကောင်းမှုကုသိုလ်တစ်ခုပဲအကဲကောင်းမှုကုသိုလ်လုပ်ဖို့အခြေအနေမပေးရင်မျက်နှာကြီးကိုရှုတ်တီးတပတ်လူကြောက်သွားအောင်မနေဘဲနဲ့တပတ်လူရင်းနှီးသွားအောင်တခါအင်မတန်ပြုံးတဲ့ချိုတဲ့ချိုတာတဲ့မျက်နှာပိုင်ခြင်းဖြစ်ပါတဲ့လူတွေနဲ့ပြုံးပြုံးရွှင်ရွှင်နဲ့ဆက်ဆံပါတဲ့အဲ့ဒါဟာဆိုလို့ရှိရင်ဒါဟာဝကူလူလင်းနာစေဟုစနာလူတွေကိုကောင်းနဲ့မြတ်တဲ့စကားပြောပါဆိုတဲ့အထက်မှာသူလည်းပဲပါတယ်ဒီအကြောင်းပြီးတဲ့အခါကျတော့ဟဇရတ်အလ္လာမာအစ်ဘနကသီရာမတ်တူလာလည်းကဒီမှာပြန်ပြောင်းကြည့်ရအောင်နဲ့ဒီအာရတ်တော်ထဲမှာအလ္လာရှိမတ်တခင်ကလူဝိတ္တရားအလ္လာဝိတ္တရားနှစ်ခုပြောထားတယ်လူဝိတ္တရားအလ္လာဝိတ္တရားအလ္လာဝိတ္တရားအရင်ပြောတယ်လာတဘူသူနာအစ်လာလောအလ္လာဝိတ္တရားအလ္လာမအပဘူးမှခဝေကိုကွယ်ခြင်းမပြုနဲ့ထိုနည်း၎င်းမဲ့ဝဘိလဝါလီဒိုင်းအီဆာနာမိဘနှစ်ပါးနဲ့ကောင်းစွာဆက်ဆံဆွေမျိုးသားချင်းတွေနဲ့ကောင်းစွာဆက်ဆံယတီမစ္စကင်တွေနဲ့ကောင်းစွာဆက်ဆံဒါတွေပြောပြီးတော့တဲ့အလ္လာဟ်နဲ့လူဝိတ္တရားကိုတွန်တွဲပြောတယ်တွန်တွဲပြောတဲ့အခါမှာအမလ်လက်တွေ့ကျင့်သုံးနာနဲ့တခါနှုတ်အားဖြင့်ဆက်ဆံနာနဲ့ဟိုတခါနှစ်ခုပေါင်းစပ်ပြီးပြောတယ်အပေါ်ကကိစ္စတွေအားလုံးကလူရာတန်းနာဒါတွေအားလုံးကကိုချင်းတရားနဲ့ပတ်သက်တာအခုကျဆက်ဆံရင်းနဲ့ပတ်သက်ပြီးကောင်းကောင်းစကားဆိုပါဒီနှစ်ခုပြောပြီးတော့ဝါကီမုဆလာတဝါအာတုဇကာဒီမှာအလ္လာဟ်ကိုခဝေကိုးကွယ်မှုပြုပါလို့ပထမပြောခဲ့တဲ့နေရာမှာတတ်တမမမဟုတ်ဘူးခဝေကိုးကွယ်ပါအဲ့မဲ့ဒီမှာတတ်မှတ်လိုက်ပြီးဝါကီမုဆလာမင်းတို့တွေနမတ်ကိုစောက်တည်ပါဒါအလ္လာဟ်ဝိတ္တရားရှင်းမှာဘန္ဒဝိတ္တရားပြောတဲ့ဝါအာတုဇကာဇကာကျတော့ဘန္ဒဝိတ္တရားအလ္လာဟ်ကိုပေးเสียမှာလို့ဘန္ဒကိုပေးလိုက်နမတ်ကျတော့အလ္လာဟ်ရှေ့မှာအလ္လာဟ်ထံတော်ဘာမှာဒီနဖူးကိုအလ္လာဟ်ရှေ့မှာအင်တန်မွန်မြတ်တဲ့ဒီနဖူးအလ္လာဟ်ရှေ့မှာချအဲအင်တန်မိမိနှလုံးသေးကြီးကြိုက်တဲ့ပတ်စံကိုအလ္လာဟ်ချစ်တဲ့အလ္လာဟ်ဘန္ဒတွေကိုဖကီးမစ္စကင်တွေကိုပေးအဲရှေ့မှာမရှိတဲ့သုမ္မတဝလိုက်တုံအလ္လာဟ်ကလီလံမင်ကုမ်ဝအန်တုမောရီဒုန်အိုဘနီအစ္စရာအီလ်တို့ရဲ့မင်းတို့တွေကိုအပေါ်ကဒီကိစ္စတွေကိုမင်းတို့လောက်ကြရမယ်ကျင့်သုံးကြရမယ်မင်းတို့ငါ့ကိုသတိပေးလို့အလားရှိမဲ့တခင်ကဂရိတောင်းတော်မူတော်လဲပဲဒီပုံကိုယ်တွေကအင်တန်အနေအကျဉ်းသာလင်အလအမိန်ကိုနာခံတဲ့ပုံကိုယ်တွေရှိပြီးအများစုကကြောခိုင်းပြီးအလအမိန်ကိုကြောခိုင်းကြတယ်တဲ့ဝအန်တုမောရီဒုန်မင်းတို့ကြောခိုင်းဖက်ပြေးတိန့်ဆောင်ကြတဲ့လူတွေပဲတဲ့အလအမိန်ဖီဆန်ကြတဲ့လူတွေပဲဒီအာယတ်တော်ထဲမှာဘနီအစ္စရာအီလ်ကိုပြောထားတဲ့အချက်တွေကျွန်တော်ပြီးခဲ့တဲ့အပတ်ကဘာကျွန်တော်အစဉ်ကံလဲဆိုရင်ဒီအွမ်မတ်ကိုပြောထားတဲ့ဒီအချက်တွေပဲစူရာနီစာထဲမှာပါတယ်ဒါကစူရာဘကရာထဲကစူရာနီစာဆိုတဲ့ဂန္ဓာထဲမှာအမျိုးသမီးများရဲ့ဂန္ဓာထဲမှာအလ္လာရှင်မြတ်တခင်ကဒီအွမ်မတ်ကိုပြောထားတဲ့ဇကားတွေဒီနည်းနည်းနည်းဒီကိစ္စရတွေပဲဒါပေမဲ့နည်းနည်းလေးပိုတာတွေ့ရတယ်ရှေ့မှာကျွန်တော်တို့ဒီအွမ်မတ်ကိုပြောတဲ့ဇကားကိုပြောတယ်ဘာပြောလဲဆိုရင်ဝါဘူဒุลလာအလ္လာဟ်ကိုအီဘာဒတ်လုပ်ကြကျွန်တော်တို့ကိုပြောတာအခုနအာယတ်တော်မှာဘနီအစ္စရာအီလ်ကိုပြောတာယဟူဒီတွေပြောတာအခုကျွန်တော်တို့ပြောပြီဝါဘူဒุลလာအလ္လာဟ်ကိုအီဘာဒတ်လုပ်ကြဝလာတုရှရီကူဘီဟီရှိုင်ယာအလ္လာဟ်နဲ့တခုခုကိုတုဖက်ကိုးကွယ်နှိုင်းယှဉ်ခြင်းမပြုကြနဲ့ဝဘီလ်ဝါလီဒိုင်းနီအီဆာနာမိဘနှစ်ပါးနဲ့ကောင်းစွာဆက်ဆံကြဝဘီဒิลကူရဘာဆွေမျိုးညာတကာတွေနဲ့လည်းကောင်းစွာဆက်ဆံကြဝလ်ယတာမာ
ယတိမစ်ကီနေနဲ့ကောင်းစွာဆက်ချမ်းကြပြီးခဲ့တဲ့အပတ်ကကျွန်တော်တမန်တော်မြတ်ဆလ္လာလာဟူအလัยဟိဝဆလမ်ရဲ့ဟာဒီသ်တော်တစ်ပုဒ်ဖတ်ပြတဲ့အနဝကာဖီလူလ်ယတိမ်ကဟာတိုင်နာနဲ့ယတိမစ်ကီန်ကိုထောက်ပံ့ပြုစုပြောထောင်တဲ့ပုဂ္ဂိုလ်နဲ့ဂျန်နတ်မှာအဲ့ဒီလက်နှောင်းပဲလို့နီနီကကရှိနေတယ်နာနဲ့အဲ့ဒီယတိမစ်ကီန်တွေကိုထောက်ပံ့တဲ့ပုဂ္ဂိုလ်နဲ့အဲ့ဒီလိုနီနီကကရှိမှာလို့ကျွန်တော်ပြောခဲ့တယ်ဝလ်မဆာကင်းဒီထီအောင်တော့တူတယ်အစ်ဘာဒတ်လို့အလ္လာဟ်ကိုအစ်ဘာဒတ်လို့ဘုရှိခ်မလို့ဘုမိဘနှဘာနဲ့ကောင်းစွာဆက်ဆံဖို့ဇင်မျိုးညာတကာတွေနဲ့ကောင်းစွာဆက်ဆံဖို့ယတိမစ်ကီန်တွေနဲ့ကောင်းစွာဆက်ဆံဖို့ဒီထီတူတယ်အခုမတူတဲ့အပိုင်းလေးလာပြီရှင်ဝလ်ဂျာရီဒီလ်ကူရဘာဝလ်ဂျာရီဒီလ်ကူရဘာဂျာရ်ဆိုတာဘာကိုခေါ်လဲဆိုရင်အိနီနာချင်းဒီလ်ကူရဘာဆွေမျိုးညာတကအိနီနာချင်းမှာရှိနေတဲ့ဆွေမျိုးညာတကအိနီနာချင်းနှမျိုးရှိတယ်အိမျိုးအိနီနာချင်းတစ်စိမ့်အိနီနာချင်းဆွေမျိုးခရအိမ်ဘေးမှာညီလဲနေတာဖြစ်မယ်ညီမလေးနေတာလည်းဖြစ်မယ်အကိုကြီးနေတာဖြစ်မယ်အပါရှိနေတယ်အပအိမ်အမအိမ်ရှိမယ်ညီကိုတဝန်းခွဲအိမ်ရှိမှကြာဆွေမျိုးညာတကအဲဘေးမှာရှိနေတာဘာမှဆွေမတော်တမ်းမစတစ်စိမ့်လည်းဖြစ်ကောင်းဖြစ်နေနိုင်တယ်ဒါမွတ်စလင်ဖြစ်ရင်လည်းဖြစ်မယ်ဘာသာကြားဖြစ်ရင်လည်းဖြစ်မယ်အဲ့တော့ဒီမှာအလာရှိမတ်တခင်မိတ်တာဝဘီဒီလ်ကူရဘာဝလ်ဂျာရီဒီလ်ကူရဘာဝလ်ဂျာရ်ဂျာရီအတိပဲအိနီနာချင်းဒီလ်ကူရဘာဆွေမျိုးညာတကဆွေမျိုးညာတကအိနီနာချင်းနဲ့ဝလ်ဂျာရီလ်ဂျူနူဘီဝလ်ဂျာရီလ်ဂျူနူဘီဒဇိုင်းအိနီနာချင်းအိနီနာချင်းဝတရားဘလောက်ကြီးကျယ်တယ်လဲဆိုရင်တမန်တော်မြတ်ကြီးဆလ္လာလာဟ်အလัยဝဆလမ်ကဟာဒီသ်တော်တော်တော်များများမှာမိတ်နေမင်းတို့တွေအိမ်မှာဟင်းချက်ပြီးဆိုရင်ရေများများထဲတဲ့ရှူရဘာရှူရဘာများများထဲပြီးတော့ဘေးအိမ်ကိုတစ်ခွက်ပေးလိုက်ရှူရဘာနဲသွားလို့ရှိရင်ဟင်းနဲသွားမှာပေါ့ရှူရဘာဆိုတာဘာခက်လို့လဲရေများများထဲလိုက်ရှူရဘာပြစ်သွားတာရေတစ်ခွက်နေရာမှာနှစ်ခွက်ထဲလိုက်ဟင်းနှစ်ခွက်ပြစ်တယ်သုံးခွက်လို့ကျင်ရေသုံးခွက်ထဲလိုက်ဟင်းသုံးခွက်ပြစ်သွားရောအဲ့တဲကဘေးအိမ်ဟိုဘက်ဒီဘက်တစ်ခွက်စီပေးလိုက်တဲ့ဒါတမန်တော်မြတ်ဆလ္လာလာဟ်အလัยဝဆလမ်ရဲ့အဆုံးမှာတမန်တော်မြတ်ဆလ္လာလာဟူအလัยဝဆလမ်ဘလောက်ဒီအမိတ်ရှိလဲဆိုငါစီကိုဂျ ిబ్ ရာဟီလ်အလัยဆလမ်ခဏခဏလာပြီးအိနီနာချင်းဝတရားခြေပြွန်စေတော်ဆိုပြောတာငါထင်းတာတိတ်မကြခင်အိနီနာချင်းဝတရားခြေပြွန်ခြင်းဝါဂျစ်အစင်ကိုရောက်သွားတော့မယ်လို့ငါထင်သွားတယ်အဲ့လောက်ကိုဟဇရတ်ဂျ ిబ్ ရာဟီလ်လာပြီးတော့ငါ့ကိုဆော်ဩတယ်အိနီနာချင်းဒါကြောင့်ဟဒီသ်တော်ထဲမှာတနည်းအားမှာတမန်တော်မြတ်ဆလ္လာလာဟူအလัยဝဆလမ်ကအမိတ်ရှိတယ်အဆိုးဆုံးသောဂုဏပြပါဆိုတော့တမန်တော်မြတ်ဆလ္လာလာဟူအလัยဝဆလမ်ကရှိရက်လုတ်ချင်းတယ်အလ္လာအယွန်းဆုံးပဲကျွန်တော်ဟိုပြီးခဲ့တဲ့တပတ်နှစ်ပတ်ကကျွန်တော်ပြောတယ်ဟိုကျွန်တော်မိတ်ဆွေတယောက်ကပြောပြတယ်ဟိုဟိုဟာဘက်မှာတဲ့အဲ့ရတလန်းဘက်မှာတဲ့တရုတ်တွေအိမ်မှာတက်တယ်မှန်နေတက်တာတယ်မှန်ကဘာလုတ်တာလဲဆိုတော့အာဖာတုဗလီယတ်လာတဲ့ပြဿနာပေါင်းစုံဘေးဗလာပေါင်းစုံဒီမှန်ကမှန်အစုပ်ဘာလုတ်လဲရဒီမှန်အခုတစ်ချက်တည်းရိုက်ခွဲပြင်းအစိတ်ကွဲသွားမှာလူကြီးမပြောနဲ့ခလေးကကံပြီးခွဲပလိုက်လဲကွဲသွားမယ်ဒီမှန်ကဘာကိုကာကွယ်နိုင်မှာအဲဒါကြောင့်မွတ်စလင်တိုင်းရဲ့ခံယူချက်ကတဲ့ကဘာတစ်ခုလုံးကလူတွေငါ့ကိုဒုက္ခပေးမယ်ဒါပေမဲ့အလာရှိမဲ့တခင်ကငါ့ကိုဘလို့ဖြစ်ဖြစ်ကာကွယ်မယ်လို့ယုံကြည်ရဒုက္ခပေးရင်လည်းပဲအလာရှိမဲ့တခင်ကာကွယ်နေတယ်မြတ်ကာလပတ်လုံးကဘာတစ်ခုလုံးကလူကဒုက္ခပေးရင်လည်းပေးလို့မရเออ อัลลาห์ရှင်မတ်တခင်ကဒုက္ခပေးပြီဆိုရင်လည်းပဲကဘာတစ်ခုလုံးကလူအဲ့ပုံကိုကိုဝိုင်းကာကွယ်လို့လေကာကွယ်လို့မရဘူးအဲ့ဒါမွတ်စလင်ရဲ့အဓိကကြတဲ့ယုံကြည်ချက်ပဲဘသူမှအကျိုးလည်းမပြုနိုင်ဘူးအလ္လာမအပအကျိုးရောက်အောင်လည်းမပြုနိုင်ဘူးဆိုတာအလ္လာမအပဒါရှိရစ်ဆိုတာကအလ္လာရှင်မတ်တမန်တော်မြတ်ဆလ္လာလာဟ်အလัยဟိဝဆလမ်ကိုမေးတဲ့ပုံကိုတယောက်ကအိုးတမန်တော်တဲ့အဆိုးဆုံးကုနာအကြီးအကျယ်ဆုံးသောကုနာပြပါဆိုတော့တမန်တော်မြတ်ကရှိရစ်လို့တာဒုတိယအကြီးအကျယ်ဆုံးသောကုနာအိနီနာချင်းမှာရှိတဲ့သူတစ်ပါးရဲ့ဇနီးနဲ့ဖောက်ပြန်တာအိနီနာချင်းမှာသူတစ်ပါးရဲ့ဇနီးရှိတယ်အဲ့ဒီသူတစ်ပါးရဲ့ဇနီးနဲ့ဖောက်ပြန်တာအကြီးအကျယ်ဆုံးသောကုနာပဲတချို့အိနေမှာဖြစ်တတ်တယ်ဟိုဘက်အိရဘိုင်ကြီးနဲ့ဒီဘက်အိရအမျိုးသမီးနဲ့ဖောက်ပြန်သွားပြီဟောဖြစ်တတ်အင်တန်ကြီးကျယ်တဲ့အင်တန်ကြီးကျယ်တဲ့အဆိုးရွားဆုံးသောကုနာပဲအဲ့တော့အိနီနာချင်းဟာအင်တန်ကြီးကျယ်တဲ့အိနီနာချင်းနှမျိုးရှိတယ်ဆွေမျိုးသားချင်းအိနီနာချင်းဒဇိမ့်အိနီနာချင်းဟဇရတ်မောလာတကီဆာဥစမာနီမဒဇလ်အလီကပုဂ္ဂိုလ်တယောက်အကြောင်းရေးတယ်အဘူဟမ်ဇာဆုက္ကရီဆိုတဲ့ပုဂ္ဂိုလ်ရှိတယ်တဲ့ဘဂဒါဒ်မှာဘဂဒါဒ်မှာအဘူဟမ်ဇာဆုက္ကရီဆုက္ကရ်ဆိုတာကအာရဘီလိုဘာကိုခေါ်လဲဆိုတကြဆုက္ကရ်ဆိုတာရှူဂါရှူ
sugar နဲ့ sugar နဲ့နည်းနည်းတူတယ်ဟမ် sugar sugar အာရဘီလို sugar ဆိုတာ sugar ကိုပြောတာသူ့နာမည် sugari Abu Hamza sugari သူ့ကိုတရားပိုင်ရှင်လို့ပြောတယ်တရားပိုင်ရှင်ဆိုဘာဖြစ်လို့သူ့ကိုတရားလို့ပြောလဲဆိုရင်သူ့စကားပြောရင်အင်တန်ချိုးတာစကားပြောရင်အင်တန်ချိုးတာချိုနုံးတို့ချိုတာနုံးတို့သူ့ရဲ့လက်ကပ်ကအဘူဟမ်ဇာဆုကာရီအရန်ချိုတာလူတယောက်ကိုစကားပြောပြီးတော့တိမ့်သွင်းနိုင်တယ်လူတယောက်ကိုစကားပြောပြီးဖန်ဆားနိုင်တယ်အဲ့လောက်ကြီးကျယ်တဲ့ပုဂ္ဂိုလ်ဒီပုဂ္ဂိုလ်ဘဂဒါဒ်မှာနေရင်းတဲ့တစ်ချိန်မှာပတ်စံလိုးလာတော့သူ့အိမ်ကိုရောင်းပြီးမှစင်ကြေပုံးဆွေးဖို့အကြောင်းပေါ်လာတယ်တချို့ပုံကိုယ်တွေရှိတာကမရွက်လက်ကောင်းမှနေတယ်30လမ်းမှနေတယ်30မှနေတယ်29လမ်းမှနေတယ်အကြောင်းကြောင်းကြောင်းရောင်းပြီးတော့သင်္ကန်းညွန့်ကြွသွားပြီအကြောင်းကြောင်းကြောင်းဒီကိုရောင်းပြီးတော့မြောက်ဥကလာရောက်သွားပြီအကြောင်းကြောင်းကြောင်းဒီကိုရောင်းပြီးတောင်းဥကလာရောက်သွားပြီဒီလိုလဲရှိတတ်တယ်အဲ့တော့အဘူဟမ်ဇာဆုကရီရဟမတူလာရဲကသူ့အိမ်ရောင်းရတော့မယ်အခြေအနေဖြစ်သွားတယ်ရောင်းရတော့မယ်ဆိုတော့သူဈေးကျင်ညာလိုက်တယ်ဟာဒီဈေးနဲ့ကျုပ်ဒီအိမ်ရောင်းတော့မယ်ဟာသူအိမ်ရောင်းတော့မယ်လို့ပြောလိုက်တာနဲ့အဲ့ဒီရက်ွက်မှာရှိတဲ့မွတ်စလင်တွေမခံသိမခံတာဖြစ်သွားတာဟာဒီပုဂ္ဂိုလ်တို့ရက်ွက်ကထွက်သွားရင်တော့တို့အတွက်ကတော့အင်တန်ကန်ဆိုးတာပဲအင်တန်ကြီးကျယ်တဲ့ပုဂ္ဂိုလ်သူ့ကိုမြင်လိုက်ရတဲ့သူ့စကားကြားလိုက်ရတာနဲ့ငါတို့ရဲ့အမောပြေတဲ့ငါတို့မှဒီချမ်းသာရာရတဲ့တို့မှဒါဒုက္ခတရားတစ်ခုသူရှိရရတယ်အဲ့တော့ဒီပုဂ္ဂိုလ်တွေအားလုံးကဘာပြောလဲဆိုလို့ရှိရင်အဘူဟမ်ဇာကိုပြောတဲ့ခင်ဗျားမရောက်ပါနဲ့တဲ့ကျွန်တော်တို့ရက်ကွက်မှာပဲနေပါအဲ့ဒီအိမ်ရဲ့တံပိုးကျွန်တော်တို့ဝိုင်းကြံတာလုပ်ပြီးပေးမယ်ဒီအဲ့ဒီရက်ကွက်ကတော့ရွှေ့မသွားနဲ့ဒီရက်ကွက်မှာပဲဆက်နေပါအဲ့အဲ့ဒီလိုအိမ်နီးနာခြင်းကောင်းကအင်တာရေးပါတမန်တော်မြတ်ဆလ္လာလာဟူအလัยဟိဝဆလမ်နဲ့ဟာဒီသ်တော်ဒီမှာပါတဲ့အိမ်နီးနာခြင်းကောင်းဆိုတာဒီပုဂ္ဂိုလ်မျိုးကိုခေါ်တာအဲ့ဒီရက်ကွက်ကထွက်ပေါ်မှာကိုရက်ကွက်သူရက်ကွက်သွားလည်းမကောင်းဘယ်ဘာပေးရမလဲခင်ဗျားဒီရက်ကွက်ကထွက်မသွားဘူးကျွန်တော်တို့ပြီးမယ်မော်လာတကီးဆပ်ကပဲသူ့ရဲ့ကိုတွေးဖြစ်ရကလေးတခုတင်ပြတယ်ကျွန်တော်ရဲ့1963ခုကဟတ်သွားတယ်1963ခုဆိုတော့တော်တော်ကြီးကြာပြီယူတူပိုင်တိန်ကာစာသူဟတ်ခရီးသူလည်းကျွန်တော်ထင်တယ်အသက်20လောက်ပဲရှိအောင်မယ်အဇရတ်မော်လာတကီးဆပ်ဥစမာနီမဒဇလာလီအသက်20လောက်ပဲရှိမယ်သူဟတ်ခရီးသွားတော့တဲ့သူ့မိတ်ဆွေတယောက်နဲ့သွားတွေ့တယ်မိတ်ဆွေတယောက်ကပြောပြဘာပြောပြလဲဆိုတော့တနည်းအားမှာတဲ့အထဲဆိုင်ကြီးတဆိုင်ရှိအထဲပေါင်းစုံရတယ်ဂျပန်လာတာရတယ်ပါကစ္စတန်လာတာရတယ်ကိုရီးယားလာတာရတယ်အထဲပေါင်းစုံရတယ်ပုဂ္ဂိုလ်တယောက်ကဝင်သွားပြီးတော့အထဲတွေလိုက်ကြည့်ပြီးတော့မှဂျပန်ကလာတဲ့ဂျပန်မိတ်ဒင်ဂျပန်ကိုကြည့်လိုက်တဲ့အခါကျဟာတော်တော်ကောင်းတဲ့အဝတ်အထည်ပဲအဲ့တော့ဈေးစစ်တယ်ဈေးတဲ့တယ်ဈေးတဲ့တဲ့အခါကျတော့ဘလောက်ကိုတကိုက်ကိုဘလောက်နဲ့ပို့ဒရီယဘလောက်နဲ့တဲ့တယ်တဲ့တဲ့အခါကျတော့တဲ့ပြီးပြီကဖြတ်ပေးလို့ဆိုတဲ့အခါကျတော့ဆန်ရှီယာပြောတယ်ကျွန်တော်မဖြတ်ပေးဘူးတဲ့အဲ့ဒီဈေးနဲ့ပဲကျွန်တော်ဘေးကဆိုင်မှာခင်ဗျားသွားဘူးယူလိုက်တော့ဒီဈေးနဲ့ပဲကျွန်တော်ဆိုင်မှာမယူနဲ့တဲ့ကျွန်တော်ဘေးကဆိုင်မှာသွားဝယ်လိုက်ပါဟိုပုဂ္ဂိုလ်ကဝယ်တဲ့ပုဂ္ဂိုလ်ကဘာပြောလဲဆိုလို့ရှင်ကျွန်တော်ခရရှိမှာပဲခင်ဗျားဒီပစ္စည်းကြိုက်လို့ကျွန်တော်ဒီမှာပြောပြီးပြီးဈေးလဲစစ်ပြီးပြီးဈေးလဲတဲ့ပြီးပြီးဖြတ်ခါနီးမှာပဲခင်ဗျားကဘာဖြစ်သွားတာလဲဘေးဆိုင်မှာဒီပစ္စည်းရှိတယ်ဒီကျင်းနဲ့ပဲဒီတံပိုးနဲ့ပဲယူလိုက်ဆိုတော့ဘယ်လိုဖြစ်သွားတာအဲ့တော့ဟိုပုဂ္ဂိုလ်မေးတဲ့ဟိုဒီပစ္စည်းပဲတဲ့ဘေးဆိုင်မှာရှိတယ်လုံးဝခင်ဗျားသွားကြည့်လိုက်ဒစိမ့်လည်းမကွာဘူးဒီပစ္စည်းပဲဒီအသားပဲဈေးကလည်းဒီဈေးနဲ့ပဲခင်ဗျားရမှာဘေးဆိုင်မှာအဲ့ဒီကိုသွားယူလိုက်ပါကျွန်တော်မယောင်းတော့ဘူးဟာအခုနဝယ်တဲ့ပုဂ္ဂိုလ်ကအခုဘယ်လိုဖြစ်သွားတာလဲခင်ဗျားအခုနတော့ကျွန်တော်ကိုရောင်းပြီးကမှဖြတ်ခံနေကြမှာဘယ်လိုဖြစ်သွားတာမဟုတ်ဘူးတဲ့ခင်ဗျာဘေးဆိုင်ရပဲဝယ်လိုက်ပါတော့တဲ့ကျွန်တော်တော့မရောက်တော့ဆိုတော့ဟိုပုဂ္ဂိုလ်ကအခြေအကျင်းနေဖြစ်နေတဲ့အခါကျတော့ဝယ်တဲ့ပုဂ္ဂိုလ်ကမေးတယ်ကောင်းပြီခင်ဗျာစကားကျွန်တော်လက်ခံလိုက်ပြီအဲ့ဒီပစ္စည်းပဲဒီဈေးနဲ့ပဲမှန်မှန်ကန်ကန်ဘေးဆိုင်မှာရမယ်ဆိုတော့ခင်ဗျားနဲ့ကျွန်တော်ဈေးတက်ပြီးကမှခင်ဗျာဘာဖြစ်လို့ကျွန်တော်ကိုမရောက်တော့တာတို့အဲ့လိုခင်ဗျာပြောမပြရင်တော့ကျွန်တော်ဘေးဆိုင်မသွားတော့ကျွန်တော်ပြန်တော့မှာပြောပြရင်တော့ဘေးဆိုင်မှာသွားဝယ်အဲ့တော့ဟိုပုဂ္ဂိုလ်ကဘာပြောလဲဆိုရင်ဒီလိုဗျာတဲ့မနဲ့ထဲကကျွန်တော်ရဲ့ဆန်ရဲ့လကဆန်ရဲ့လောက်သားလကကျွန်တော်ရဲ့အကျိုးအမြတ်ရတဲ့ရတဲ့နဲ့အကျိုးအမြတ်ရပြီးသွားပြီကျွန်တော်ရပြီးသွားတယ်ဒါပေမဲ့ကျွန်တော်ရဲ့ဘေးမှာရှိနေတဲ့ဒီအဝတ်ဆိုင်ကအခုတည်းအောင်ဈေးဦးမပေါက်သေးဘူးအခုတည်းအောင်သူ့ခမရဈေးဦးမပေါက်သေးဘူးတဲ့သူဈေးရောက်မရသေးဘူးသူ့မှာအလုတ်သမားလကရှိမယ်ဆန်လကရှိမယ်သူ့ရဲ့အိမ်ရဲ့ဈေးဘုံရှိမယ်အဲ့ဒါတစ်ခုမှသူ့ခမရမရသေးဘူး
အဲ့ဒါကြောင့်နဲ့ကျွန်တော်ကတော့ရပြီးတဲ့ဖြစ်တဲ့အတွက်တဲ့ကျွန်တော်မလို့တော့ဘေးဆိုင်ကပုပ်ကိုကိုခမရအပေးလိုက်ဟဇရတ်မောလာနာတကီးဇာဥစမာနီမဒဇရာအလီကဒီအကိုမိတ်ပြီးဘာအမိတ်ရှိလဲဆိုရင်ဒီကနေ့အိမ်နီးနာခြင်းဆိုင်နီးနာခြင်းအဲ့လိုဖြစ်နိုင်ပါမလားကျွန်တော်တို့ဖြစ်ကဘယ်လိုဖြစ်နေလဲဆိုခင်ဗျာကျွန်တော်ဆိုင်ကကျွန်တော်တိတ်ရောင်းကောင်းနေတယ်တော့မရောင်းမကောင်းဘူးဘေးဆိုင်ကအရန်ရောင်းကောင်းနေတယ်ဆိုရင်ဘာလုပ်မှာလဲအာမင်တယောက်ရှိသွားမယ်အာမင်တယောက်ရှိသွားမယ်ကပ္ပစာမြေကြီးယူလာကပ္ပစာမြေကြီးယူလာပြီးအဲ့ဒီဆိုင်ထဲကိုဝင်အောင်ထည့်အဲ့ဒီဆိုင်လုံးဝအယောင်ရက်ကိုသွားရမယ်ဒီကနေ့အဲ့ဒီဇယိုက်ဖြစ်သွားပြီဒီကနေ့ကျွန်တော်တို့ကထောင်တောင်ကိုဒီလိုရည်တွက်နေရအရန်ကျေနပ်တာဟုတ်တယ်အရသာအရှိဆုံးအလုပ်ကိုခင်ဗျားပြောကြည့်ဘာအရသာအရှိဆုံးငွေရည်ရတာအရသာအရှိဆုံးသမင်းစားတော့ပဲသမင်းပွဲဆင်သင့်မယ်ဒါမှဒီမှာပတ်စံရီးနေရတယ်ဆိုခင်ဗျဘယ်လိုနေပါ့မလားသမင်းစားမလားပတ်စံရီးမလားဟဲ့အဲ့ဒါနေတိုင်းနဲ့စားနဲ့စားတော့ကွာပါဇက်ချင်းစုံတာမဟုတ်ငါဒီမှာပြီးအောင်ရီးလိုက်ဦးမယ်ဟုတ်တယ်ဒီကနေ့ရဲ့မာဒီယတ်လို့ခေါ်တဲ့မာဒီယတ်ရုပ်ကအဲ့လောက်အားကောင်းသွားပြီအဇရတ်မောလာနာဆယ်ယက်အဘူလာဆန်အလီနဒဗီရာဟ်မတ်တူလာလေးလေအမြဲတမ်းဒီစကားပဲပြောတယ်ရူဟာနီယတ်နဲ့မာဒီယတ်ရုပ်နဲ့နာနဲ့တိုက်ပွဲတာနာနာတော့ဆစ်ရှောင်းရုံမကဘူးမြေကြီးထဲရောက်နေရုပ်ကအဲ့လောက်ထွန်းကားနေတာရုပ်တအားထွန်းကားနေတာကျွန်တော်တို့နိုင်ငံမှာမီးပြက်နေတာလဲခင်ဗျာကျေနပ်ကောင်းတယ်ဘာလို့ဆိုရုပ်မထွန်းကားသေးဘူးရုပ်အများကြီးမထွန်းကားသေးဘူးရုပ်ထွန်းကားတဲ့တနေ့ကျရင်ခင်ဗျာဒီလိုဒီပွဲမထိုင်ဘူးဟာဘာတွေမှလည်းမသိပါဘူးကွာခင်ဗျာသွားမှာခင်ဗျာလက်ဖက်ရည်တော့ဘယ်သူမှမခေါ်ဘူးဒီရထွက်လို့ရဆရာနာစာလောက်ပါလားခေါ်တယ်ဆရာကျွန်တော်အိမ်ကြွပါလားလက်ဖက်ရည်တော့ခေါ်တယ်ရောက်ထွန်းကားနေတဲ့နိုင်ငံတွေမှာခင်ဗျာသူ့အိမ်သွားဖို့တောင်ခင်ဗျာအချိန်သူ့အိမ်သွားပြီးသူ့နဲ့တွေ့ဖို့သွားရင်လည်းအချိန်မပေးဘူးအချိန်ပေးမှာရောက်ကအဲ့လောက်ထွန်းကားသွားပြီဒီမှာလည်းမောလာတကီးဆပ်ကဒီပြည့်ရကလေးကိုရေးပြီးဘာမှရှိလဲဆိုရင်ဒီကနေ့တဲ့လူတွေဒီပတ်စံရည်ရတာကိုကျေနပ်နေတာတအားကျေနပ်တာသမီးမစားရေမတော့ကျေနပ်တာအဲ့တော့အမှန်တော့ရူဟာနီယတ်ဆိုတာအခုနောက်ပုဂ္ဂိုလ်ငါစားဖို့ရသွားပြီငါပေးရဆိုင်အခုဒီဈေးဦးမပေါက်သေးဘူးမင်းအဲ့ဒီကိုသွားပြီးတော့မင်းဝယ်လိုက်တော့သူခင်ဗျာအခုဒီဘာမှအိမ်မှာအိမ်သုံးစရိတ်သူ့ရဲ့ဆိုင်သုံးစရိတ်မရသေးဘူးမင်းမဝယ်ဘူးဆိုငါမရောတော့ဘူးအဲ့ဒီလိုတတ်သိရှိတဲ့ပုံကိုယ်တွေအဲ့ဒီဟာမှနှစ်နှစ်ကာကရူဟာနီယတ်ကိုခေါ်တာအခုကျွန်တော်တို့ရဲ့ထံဝထံပိုင်းကျွန်တော်တို့ရဲ့ထံမှာဒီရူဟာနီယတ်ရှိလားမရှိဘူးဟိုဆိုင်ဘယ်လိုအယောင်ကြအောင်လုပ်ရမလဲအဲ့ဒါတွေးတာကိုဆိုင်ဘယ်လိုအယောင်ကြသွားအောင်လုပ်ရမလဲအဲ့ဒါတွေးတာငါဆိုင်ဘယ်လိုအယောင်တက်လာမလဲခင်ဗျာအာမင်တွေအရန်ထောနေတယ်လိုင်းစီရတာတိုကင်နဲ့အမျိုးသမီးအုပ်စုပိုဆိုးအဲ့ဒီရောက်နေပြီအဲ့ဒါဘာဖြစ်တာလဲဆိုရင်ဒါပဲတယောက်နဲ့တယောက်ခြားကြတိုက်ကြခိုက်ကြဘာပြောပြောခေါက်ကြိုက်လဲအဲ့ဒါကဲရဂျာတူပဲတာဘိုင်းတာလဲအဲရှိတယ်ဘယ်လိုလုပ်လိုက်အဲ့တော့ကျွန်တော်တို့အတွက်ကအမှန်ကရူဟာနီယတ်လိုနေတာရူဟာနီယတ်ဟဇရတ်မောလာတကီးဆပ်ကမရှိတာဝလ်ဂျာရီဒီလ်ကူဘာဝလ်ဂျာရီလ်ဂျူနုဘ်ဒဇိုင်းဖြစ်စေတဲ့မိမိနဲ့အင်တာမအစွေမျိုးညာတကာဖြစ်စေတဲ့သူနဲ့ကောင်းစွာဆက်ဆံပါအိနီနာချင်းအိနီနာချင်းဆိုတာအကောင်းဆုံးပုံကိုဖြစ်ပါဒါကြောင့်အာရဘီလိုအဆိုလေးတစ်ခုရှိတယ်ဥတ္တလဘုတ်ဥတ္တလဘုတ်ဒါရကဥတ္တလဘုတ်ဂျာရာကဘလဒါခင်ဗျာအိမ်ဝယ်တော့မယ်ဆိုရင်တဲ့အိမ်အရင်မကြည့်နဲ့ဥတ္တလဘုလ်ဂျာရာကဘလဒါကျွန်တော်တို့ငငယ်က6တန်းမှာပါတာမူဖီဒ်တာလီဘင်းဆိုတဲ့စာအုပ်ကလေးထဲမှာအစိုးအမိန်လေးတွေအစိုးအမိန်လေးတွေမှာဘာပါလဲဆိုဥတ္တလဘုလ်ဂျာရာကဘလဒါအိမ်ကောင်းမရှာခင်အိမ်နီးနာခြင်းကောင်းအရင်ရှာပါတယ်အိမ်ကောင်းနောက်မှာရှာအိမ်ရတော့ကောင်းတယ်ဗျို့ဘေးအိမ်ကစူကြီးဆဲဆောင်းအောင်အော်ဟစ်နေခင်ဗျာအဲ့လိုရမှာမဟုတ်အိမ်မရှာခင်အိမ်နီးနာခြင်းကောင်းအရင်ရှာပါတဲ့အဲ့တော့အိမ်နီးနာခြင်းကအင်တာကြီးကျယ်တဲ့ဒါအာဟိုကြီးကျယ်တဲ့သူတို့နဲ့ပတ်သက်ပြီးတော့မိမိကကြင့်ကြံအပ်တဲ့ကိစ္စတွေကကုရ်အာန်ကဆုံးမထားတာဝတ်ဆာဟိဘ်ဘီလ်ဂျမ်အခုနောက်တစ်ခုဝတ်ဆာဟိဘ်ဘီလ်ဂျမ်ဆာဟိဘ်ဘီလ်ဂျမ်ဆိုတာဘေးရပုတ်ကိုဂျမ်ပွန်းဆိုတာကနံဘေးကိုခေါ်တာအဆာဟိဘ်ဘီလ်ဂျမ်ဘေးကညာဘက်မှာရှိတဲ့ပုတ်ကိုဘယ်ဘက်မှာရှိတဲ့ပုတ်ကစားပေါ်ကစားပဲ့သွားပေါ်သွားပဲ့စားပေါ်စားပဲ့တငယ်ချင်းသူနယ်လဲကောင်းစွာဆက်ဆက်တချို့ပုံကိုယ်တွေကဘာဖွင့်ဆိုလဲဆိုဝတ်ဆာဟိဘ်ဘီလ်ဂျမ်ဆိုတာကတဲ့အိမ်မှာရှိနေတဲ့ဇနီးကိုပြောတာဇနီးနဲ့လဲကောင်းစွာဆက်ဆက်အိမ်ကဇနီးနဲ့ကောင်းစွာဆက်ဆက်
ဒီနေ့ပဲမိတ်ဆွေတယောက်နဲ့ကျွန်တော်တွေ့တယ်လွန်ခဲ့တဲ့3လလောက်ကသူသမီးလေးနေကလုပ်တယ်အပေမှာလဲဆိုတော့အထက်ပန်းစိုးရံပလီမှာကျွန်တော်ပဲနေကဖတ်ပေးတယ်ဒီနေ့တွေ့တော့သမီးလေးအဆင်ပြေရဲ့လားလို့ဆိုတော့ဟာဆရာတဲ့ဆရာပိတ်သွားနေတော့ဆရာအိမ်ကျွန်တော်လာသေးတယ်ဟာဘာဖြစ်လို့ဘာဖြစ်လို့လဲဆိုတော့သမီးယောက်ျားနဲ့အဆင်မပြေလို့နှစ်ခါရှိပြီတဲ့3လထဲမှာနှစ်ခါရှိပြီအိမ်ဝါဆင်းလာတာဟာမကောင်းဘူးဗျာစိတ်မကောင်းစရာကြီးဒီကနေ့ကျွန်တော်တို့ရဲ့မောအားချရာမှာအဲ့ဒီပြဿနာလည်းရှိတယ်တကုပြဿနာကတားဆိုးသမီးဆိုးပြဿနာဆေးပြားတောက်တယ်ဒီကောင်ဒီကောင်အရေတမျိုးလာတယ်အဲ့ဒီအရေတမျိုးကဒပလင်းနှစ်သိန်းပေးရတယ်တနေ့ကိုတဝက်တောက်တယ်တနေ့ကိုပလင်းတဝက်တောက်တယ်နှစ်ရက်ဆိုလို့ရှိရင်နှစ်သိန်းဘိုးတောက်တယ်ဘာလဲဆိုကော်မီတာစင်လို့အရေတမျိုးပဲဟာပြဿနာပဲလို့ဒါအဲ့ပြဿနာတစ်ခုရှိသေးတယ်ကျွန်တော်တို့မွာရှရာမှာနောက်ပြဿနာကဇနီးမောင်နှံပြဿနာအိမ်တိုင်းအိမ်တိုင်းလိုလိုမှာဇနီးမောင်နှံပြဿနာရှိတယ်တဲ့လိုက်မတဲ့လိုက်လင်းနဲ့မရရှာနဲ့သွားဆိုတာတော့ဖြစ်တယ်မှန်တယ်ဒါပေမဲ့တခါတခါကြလို့ရှိရင်ကွဲတဲ့အဆင့်တွေဖြစ်ကုန်အဲကွဲတဲ့အဆင့်ဘာဖြစ်လို့ဖြစ်လဲဆိုတော့တဦးနဲ့တဦးဝတ္တရားနားမလဲဘူးတခါလေးဇနီးပြစ်သူကခင်မုန်းဝတ္တရားမသိဘူးခင်မုန်းကတတ်နိုင်လားမတတ်နိုင်လားဒါတွေသုံးအပ်လားမသုံးအပ်လားမသိစွတ်တောင်းတာနောက်တခါဇနီးပြစ်သူရဲ့ဝတ္တရားလဲခင်မုန်းပြစ်သူကမကြည်အဲ့ဒီမှာပြဿနာကကြီးထွားပြီးတော့ယတနာတွေပေါ်တတ်ပြီးလင်းမယား꽌တဲ့အခြေအနေတွေအများကြီးတွေ့ရတယ်။ဘုရားအိုလမာယုံရဲ့ဒက်ဖတာကိုသွားကြည့်အများဆုံး3တလတ်မဆာလာများလိုက်တယ်။3တလတ်ပေးလိုက်ပြီးမြောက်လာကျွန်တော်ကဆန္ဒမပါဘူးကျွန်တော်ရဲ့နိယတ်မပါဘူးတွေပါတယ်နောက်မှပြောတာ။ယတနာတွေကဖြစ်ကုန်။အဲ့တော့ဝတ်ဆာဟိဘီဘီလ်ဂျမ်ဆိုတာဘသူ့ကိုပြောလဲဆိုဇနီးပဲတဲ့။ဇနီးနဲ့ကောင်းစွာဆက်ဆံဖို့ပြောတာကုရ်အန်ကဝတ်ဆာဟိဘီဘီလ်ဂျမ်စာတူစာပဲအိတ်တူအိတ်ပဲကစားပေါ်ကစားပဲနမတ်အတူဖတ်တူဖတ်ပဲခရီးသွားပေါ်ခရီးသွားပဲဒါတွေအားလုံးကတငယ်ချင်းကိုဆိုလိုသလိုအိမ်မှာရှိတဲ့ဇနီးကိုလည်းပြောတာဟဇရတ်မွန်နလာမူဖတီရဖီဆာဘ်လာတော့ကဟဇရတ်ဒေါက်တာအဗ်ဒူလ်ဟိုင်ဆာဘ်ရာမတူလာလေးရဲ့အကြောင်းလေးတစ်ခါတင်ပြတော့တယ်ကျွန်တော်လုံးဝလှုပ်လို့မရအဲ့ဒီအတိုင်းကျွန်တော်လှုပ်ကြည့်လို့မဖြစ်ဘူးဘယ်လိုလဲဆိုတော့ဒေါက်တာအဗ်ဒူလ်ဟိုင်ဆာဘ်ရာမတူလာလေးကတဲ့90နဲ့2နှစ်သူ့ရဲ့အိမ်တော်တက်ပါမိမကိုတဲ့ကြမ်းတမ်းနဲ့စကလုံးမျိုးတခါမှမတုံးခဲ့ဘူးသေးဘူးဟာဖြစ်နိုင်ပါကျွန်တော်တို့တနေ့နှစ်ခါလောက်អော်တာတခါလေး3ခါអော်ရင်អော်တာဟဲ့ဘေယိုကုဖ်တခါလေးဘေယိုကုဖ်အေးဘေအတူအတိညာမဲ့တာပဲငတုံးမှပြောသေးတာဒါမှဒေါက်တာအဗ်ဒူလ်ဟိုင်ဆာဘ်ရာမတ်တူလာလေးကအင်တန်ကျင့်ကျင့်ကျင့်နဲ့ဘာဖြစ်သွားလဲဆိုရင်90နဲ့2နှစ်အိမ်တော်တက်တမ်းမှာသူ့ရဲ့ဇနီးနဲ့ဆက်ဆံနဲ့ပြောတဲ့နေရာမှာဘယ်တော့မှခက်ထန်တဲ့စကားတခါမှမပြောဘူးသေးဘူးဒါဘသူပြောလဲဆိုသူ့ဇနီးပြောတာသူ့တေမပြောတာဒေါက်တာအဗ်ဒူလ်ဟိုင်ဆာဘ်ရာမတ်တူလာလေးတေသွားမှဇနီးဖြစ်သူကရှင်တို့ဆရာကြီးအားတဲ့ကျမကိုသူ့ရဲ့အိမ်တော်ရေးတက်တန်း52နှစ်မှတခါမှကြမ်းတမ်းတဲ့စကားမဆိုးခဲ့သေးဘူးဟေးငါ့အတွက်ထမင်းခူးလိုက်စားငါရေခတ်ပေးစားတခါမှမခိုင်းခဲ့ဘူးဘူးတဲ့သူ့အလုပ်သူ့လုပ်တာကျမတို့ကလုပ်ပေးမှာပဲအလုပ်ခံတာဒါပေမဲ့ဘာတော့မှခိုင်းနေဆိုတာမရှိကျွန်တော်စဉ်းစားကြည့်တယ်ဟာကရာမတ်ဆိုတာကလို့အရင်တုန်းကတော့လေပေါ်ပြန်တာတို့ရေတဲ့ကူးတာတို့ဟာလားမြေရှိုးတာတို့ဒါကရာမတ်ပေါ့အဲ့ဒါကရာမတ်မဟုတ်ဘူးကျွက်လဲမြေတဲ့သွားတယ်နှက်လဲမိုးပေါ်ပြန်နေဟုတ်တာရေတဲ့ငားတဲ့သွားတယ်ဘာမှဒါကရာမတ်မဟုတ်ကရာမတ်ဆိုတာဒီပုံစံနဲ့ကရာမတ်ပဲအင်တန်ကြီးကျယ်တာအင်တန်ကြီးကျယ်တဲ့ကရာမတ်ပဲဒေါက်တာအဗ်ဒူလ်ဟိုင်ဆာဘ်ရာမတ်တူလာလေးရဲ့အကြောင်းလေးကိုပဲမောလာတကီးဆပ်ကမရှိတဲ့တခါတုန်းကအဲ့ဒါကျွန်တော်တို့အိမ်တော်ရှင်နေအိမ်မှာဇနီးရှိတဲ့ပုံကိုယ်တွေမှတ်သားတဲ့။တခါလေးကြားလို့ရှင်လဲကျွန်တော်မိတ်ဆွေတယောက်ရှိတယ်။ဒီနေ့ဟတ်အတူဆိုတော့နာမည်တော့မပြောတော့မဥကုန်းကဟာလွန်ဆိုးတယ်လို့ပဲလို့ဘာပြောဘာဖြစ်ဘာပြောလဲဆိုတော့ကျွန်တော်ကညကြားလို့ရှင်နဲ့အိမ်ပြန်နေတဲ့အိမ်ပြန်လို့ရှင်ကျွန်တော်ရည်ရွယ်ပြီးတော့နောက်ကျမှပြန်တယ်။ဟာဘာဖြစ်လို့ရည်ရွယ်ပြီးနောက်ကျမှပြန်တယ်။မိမအဲ့လောက်မှပြန်မိမအဲ့လောက်မှပြန်ပြီသူ့ကိုဆပတ်ပေးကျင်တာဟာမလုပ်ကောင်းပါဘူးဗျာအဲ့တော့ဆပတ်ပေးကျင်တာနောက်ကျမှသွားတယ်နောက်ကျမှသွားပြီးဟဲ့လောက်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 ခမင်းစားမယ်ခမင်းစားမယ်ခမင်းကူးတာနည်းနည်းလေးနောက်ကျသွားတာ ਨੇ မစားတော့ဘူးသွားပြီထွက်သွားပြီနည်းနည်းနောက်ကျတာ ਨੇ မစားတော့ငါအပြင်မှာသွားလိုက်တော့အဘဘာလုပ်တာလဲခင်ဗျအဲ့ဒါမလုပ်ကောင်းဘူးအဲ့ဒါမလုပ်ကောင်းဘူးဒီနေ့ဟတ်မှာတွေ့တာသူအကြောင်းကိုသူပြောပြတာကျွန်တော်အဲ့လိုလုပ်တယ်လေဟာခင်ဗျအဲ့ဒါမလုပ်အောင်
ဒီအချိန်နဲ့အိမ်ပြန်ဖို့ဖြစ်နိုင်အတူတူစားဖို့တဝိုင်းနဲ့စားမှာဘာတကထီတာခင်ဗျာဟင်းကအင်တန်ရှားပါတဲ့ဟင်းတစ်ခွက်ကို9ရောက်ဝိုင်းစားလို့ရှိရင်တစ်ခွက်လောက်တယ်9ရောက်က9ချိန်စားလို့ရှိရင်အဲ့ဒီဟင်းဘယ်လို့မှမလောက်တော့အဲ့ဒါမှာဘာတကကဝိုင်းစားမှရှိတာသူကဘာလုပ်တော့ဆိုရည်ရွယ်ပြီးတော့မိမအိတ်ချင်လောက်မှလာမယ်လာပြီးတော့မှဘာလုပ်မလဲဆိုထမင်းကူးခိုင်းမယ်ထမင်းကူးခိုင်းတဲ့နေရာမှာနည်းနည်းနောက်ကျသွားတာနဲ့လာတာသွားတာနည်းနည်းနောက်ကျသွားကြာပြီဆိုတာနဲ့စားတော့ဘူးကဒါတော့ကြာမှတော့ဘာလို့ရမှာလဲမထမင်းကိုဟာအိမ်ကနေအပြင်ထွက်ကြပါအပြင်မှာသွားစားတယ်အဲ့ဒါအိုက်တင်လောက်တာအိုက်တင်လောက်ပြီးတော့ကိုယ့်အကိုလူဘော်လူဇော်လောက်တာခင်ဗျအဲ့ဒါရှရိယတရားတော်ကဖိမပြုဘူးလို့အဲ့ဒါမလောက်ကောင်းဘူးဇနီးကိုအဲ့လိုဒုက္ခမပေးရဖြစ်နိုင်လို့ရှိရင် तू အိပ်ပြီးခဲရခင်အตาလေးသွားပြီးခင်ဗျထမင်းခုစားလိုက်ပေါ့တမန်တော်များဆက်လောက်ဆရာမြတ်တဟဂျွတ်မှာဖတ်လို့ရှိရင်ဒါမှတာကျွတ်ထားလို့ရှိရင်ဟဇရတ်အိုင်ရှာနိုးသွားမှကြောက်လို့တကားကိုဖြည်းဖြည်းလေးဖွင့်တကားကိုဖြည်းဖြည်းလေးဖွင့်တယ်ခြေကိုဖောပွားလေးနေအိမ်ကဇနီးနိုးသွားလိမ့်မယ်အိမ်မှာအိတ်နေတဲ့သူဇနီးနိုးသွားမှကြောက်လို့တမန်တော်များကြည့်စလို့စလားကျွန်တော်တို့တာကျွတ်ဖိုင်ဘယ်လိုထားမလဲရည်ရွယ်ပြီးလိုတာအိုးကတက်လိုက်ပါဂရုံဂရောင်းဆိုငါတာကျွတ်ဖတ်တာမင်းသိသွားအောင်အိုးအဖုံးကိုပစ်ချလိုက်မယ်ဒရောင်းဆိုဟာသဘောပေါက်သွားရဘယ်တာကျွတ်ဖတ်တော့မလဲကျွန်တော်တို့ကအဲ့လိုတမန်တော်မြတ်ဆလ္လာလာဟူအလัยဝဆလမ်ကတဟဂျွတ်ဖတ်ဖို့ထားရင်နဲ့ဖတ်ဟလ်ဘာဘာရဝိဒာစကားဖြည်းဖြည်းလေးဖွင့်တယ်ချီကိုချီချီဖြည်းဖြည်းလေးဖောပွားလေးနေနဲ့အိမ်မှာအိတ်နေတဲ့ဇနီးနိုးမသွားရလေအောင်တော်တော်ကြီးကွာအဲ့တော့ဟဇရတ်ဒေါက်တာအဗ္ဒူလ်ဟိုင်ဆာဗရာမတ်တူလာလက်ကမရှိတဲ့ခင်ဗျာဇနီးရှိတဲ့ပုံကိုယ်တွေနည်းနည်းလေးတော့အာယုံနဲ့နားထောင်တယ်တနည်းအားမှာဟဇရတ်ဒေါက်တာအဗ္ဒူလ်ဟိုင်ဆာဗရာမတ်တူလာမူရီဒ်နဲ့မူရီဒာနှစ်ယောက်ရှိတယ်ဇနီးမောင်နှံဘိုင်အပ်ယူထားတာဇာယီရှိမှာဇနီးမောင်နှံဘိုင်အပ်ယူထားတော့ဒီကလေးနှစ်ယောက်ဆိုတော့ပြုတ်ပြင်ရတာဇာယီကပြုတ်ပြင်တယ်တည့်ရက်ဇနီးမောင်နှံကဒါဝတ်သေးလို့ဇာယီကအိမ်သွားပြီးထမင်းစားတယ်ထမင်းစားတော့လဲမိန်လိုက်တာထမင်းစားပြီးတဲ့အခါကျတော့ဒေါ်အတောင်းချီကျူစကားဆိုတာပေါ့မောင်နှံတကိဆောက်ကျွန်တော်ဒီလာတော့ကလည်းကျွန်တော်အိမ်မှာကျွန်တော်ဒါဝတ်တစ်ခုပေးတယ်နာစတာဒါဝတ်ပေါ့နာစတာဒါဝတ်ပေးပြီးတော့ဘာပြောသွားလဲဆိုရင်အလာရှိမတ်တခင်ခင်ရဇနီးဟိုတဲ့အလာရှိမတ်တခင်အစားပေးပါစီသူအင်တန်ဖွဲ့ဖွဲ့ရရအင်တန်ဒုက္ခခံပြီးချက်တာလားအလာရှိမတ်တခင်သူကောင်းမြတ်တဲ့အစားတွေပေးပါသူအားသူ့ကိုပေးတာလေခင်ရကိုပေးတာမဟုတ်ကျွန်တော်ပြောခင်ရကိုပေးတာမဟုတ်ဟဇရတ်ဒေါက်တာဆာဘ်ကလည်းဟဇရတ်ဒေါက်တာအဗ္ဒူလ်ဟိုင်ဆာဘ်ရာမတ်တူလာလေကလည်းထမင်းစားပြီးတဲ့အခါကျတော့အော်တမီးရဲ့တဲ့ကောင်းလိုက်တာတမီးဖွဲ့ဖွဲ့ရချက်တာလားဆရာမိန်လိုက်တာသမီးကိုအလာရှိမတ်တင်ကောင်းမြတ်တဲ့အစာများချီးမြှင့်ပါစေလို့ပြောကားရှိသေးတယ်အရှက်ကအထက်ကရှိုက်ကြီးတငယ်ငိုတာပရဒာနဲ့မို့လားပရဒာနဲ့အထက်ကမူရီဒာကသူ့ရဲ့တပည့်မကရှိုက်ကြီးတငယ်ငိုတော့ဒေါက်တာအဗ္ဒူလ်ဟိုင်ဆာဗရာမတ်တူလာလိုက်တော်တော်ကြီးလန့်သွားတာဟာဘာဖြစ်သွားတာလဲငါစကားဘာများမှားသွားလို့လဲငါဘာပြောလိုက်ပြီးလို့လဲငါပြောတဲ့အထက်မှာမင်းကိုအလာရှိမတ်တင်ကောင်းမြတ်တဲ့အစာပေးပါစေမိန်လိုက်တာကွယ်မင်းရဲ့လက်ရကောင်းလိုက်တာပြောတာပဲဘာများငါမှားသွားလဲကွယ်ဆိုတော့ခဏနေတဲ့အိမ်ထဲကသမီးဖြစ်သူအဲ့ဒီအခုနမိုရီဒာဂျပဲကမကဘာပြောလဲဆိုလို့ရှိရင်ဆရာကြီးတဲ့ကျမခင်မုန်းနဲ့ကျမပေါင်းလာတာအသက်အစိတ်အနှစ်အစိတ်ကျော်သွားပြီခင်မုန်းကိုကျမဒီလက်နဲ့ပဲဖွဲ့ဖွဲ့ရရချက်ပြုတ်ကျွေးခဲ့တာဒီနေ့အထိအောင်တခါဘူးမှကျမကိုဆရာကြီးပြောတဲ့စကားမျိုးမပြောခဲ့ဘူးပေါ့ဝင်းနေနုံနုံငိုတာဝင်းနေနုံနုံငိုတာကျွန်တော်တို့လူတွေရဲ့ဇယိုက်ကဘာဖြစ်သွားကောင်းရင်လေမကောင်းဘူးလို့ပြောရောင်းတက်သွားမယ်အဲကောင်းရင်လည်းမကောင်းဘူးလို့ပြောလိုက်တအားကောင်းရင်လည်းကောင်းကောင်းတုတ်တယ်ကောင်းကောင်းတုတ်ပြီးဘာပြောလဲဆိုစိတ်ထဲကသူ့ကိုချီးကျူးလိုက်လို့ရှိရင်ငါတေးတိမ်သွားမယ်သူ့ကောင်းမော်တက်သွားမယ်အဲ့ဒါကြောင့်မချီးကျူးနဲ့မကောင်းဘူးကွာအဲ့လိုဘရုတ်တည်မှုလေသမန္တမြတ်ဆလ္လာလဟူအလัยဝဆလမ်ကမရှိတယ်မလမ်ယက်ရှ်ကူရင်နာစလမ်ယက်ရှ်ကူရလာလူကိုကျေးဇူးမတိတတ်တဲ့လူဒီအလကျေးဇူးမတိတတ်တဲ့လူပဲသူ့ကျေးဇူးတိရအိမ်မှာခင်ဗျာမိမကြီးဒီနေ့ကောင်းလိုက်တာကွယ်အလားရှင်မတခင်မင်းကိုအစားပေးပါစေဒီနေ့မိန်လိုက်တာကွယ်မင်းလက်ရကောင်းလိုက်တာကွယ်ရှေးအိမ်ကမိမဘယ်တော့များချီခင်ဗျာအားတက်သွားဟာမင်းချော်တော့ဖြူလိုက်တာကွာမင်းအိမ်ပြန်သွားတော့လေငါတို့ဒေါညာဆိုင်နေတာတက်လားချက်သွင်းနေပွာနေအမိုက်အိမ်ကအမိုက်ပုံးဖြစ်နေတာမင်းရှိတော့မှအိမ်ကတက်ရနေတာဟာအမျိုးသမီးအရန်သဘောကျသွားကျွန်တော်တို့အဲ့လိုမျိုးမင်းမရှိလေရအမှန်တော့မရဘူးအဲ့ဒါကိုတိတ်ခါဆယ်တဲ့အနေနဲ့အဲ့ဒါကိုတိတ်ခါဆယ်တယ်လို့ထင်နေတာ
အဲ့ဒါကြောင့်ဒီမှာတမန်အလာရှင်မတင်ကမရှိဝဆာဟိဘဘီလ်ဂျမ်ဝဆာဟိဘဝဘီလ်ဝါလီဒိုင်အီဟ်ဆာနအဲ့ဒီအီဟ်ဆာန်ဒီဇနီးတယ်နဲ့လည်းအီဟ်ဆာန်လို့ပါဝဘနစ်ဆဘီလ်ခရီးတယ်နဲ့လည်းအီဟ်ဆာန်လို့ပါခရီးတယ်ခရီးသွားတဲ့လူအဆွေးမတော်များသုံးမျိုးမဆအိမ်မှာလာတဲတယ်တဲခွင့်ပေးပါဝဘနစ်ဆဘီလ်အဲ့မဲ့ဆိုးတဲ့လူမပြစ်စေနဲ့ပေါ့ဆိုးတဲ့လူဆိုအိမ်မှာလာပြီးဒုက္ခပေးပါအောင်ဆိုးတဲ့လူမပြလူကောင်းသူကောင်းအိမ်မှာတဲပါစီဝမမလကတ်အိုင်မာနုကမင်းတို့ပိုင်နဲ့မင်းတို့ရဲ့ကြေးကျွန်းနဲ့မင်းတို့ပိုင်နဲ့မင်းတို့ရဲ့လက်အောက်ငယ်သားဒါအားလုံးဒီထဲမှာအကျုံအကျုံဝင်နေအင်နလာဟလာယူဟစ်ဘူမန်ကာနမုခ်တာလန်ဖခူရာမုတ်ချအိကအလာရှင်မြတ်ဒီတဲ့တကဘူစိတ်ကြီးဝင်တဲ့ပုံကိုနဲ့ဝင့်ကြွားတဲ့ပုံကိုတကဘူဆိုတာမမာနထောင်သွားတဲ့ပုံကိုနဲ့ဝါကြွားဝါတဲ့ပုံကိုအလာရှင်မြတ်တကယ်နှစ်သက်တော်မမှုဘူးဒီမှာအာယတ်တော်အဆုံးတက်ဒီအဆုံးမှာဟဇရတ်အလ္လာမာအစ်ဘနီကသီရာမတ်တူလာလေးကပုပ်ကိုတယောက်ရဲ့အကြောင်းလေးရေးတယ်ပုပ်ကိုတယောက်ကဝကူလူလင်းနာစီဟုတ်စနာလို့ဒီမှာအလာရှင်မတ်တကယ်မိတ်တာတယ်မင်းလူတွေနဲ့ကောင်းဆက်စကားကိုဆိုးလို့ပြောတော့တဲ့ဟဇရတ်အစဒုဘနုဝဒါအာဆိုတဲ့ပုပ်ကိုကယဟူဒီဆလမ်မပေးရယဟူဒီကိုဆလမ်မပေးရခင်ကာဖီကဆလမ်ဝါလိုက်ကွမ်တော့မလုံးနဲ့ကာဖီမပေးရသူကပေးရင်လည်းပဲဝါအလိုက်ကွမ်ဘတ်ရပြီသူအစ္စလာမုအလัยကွမ်တချို့ကာဖီတွေကပေးတယ်အစ္စလာမုအလัยကွမ်ဆိုရင်ဝါအလัยကွမ်ယပ်ဝါအလัยကွမ်အစ္စလာမပြောအဲ့ဒီပုဂ္ဂိုလ်ကဝကူလူလင်နာဆေဟုစနာကုရ်အန်ကဆိုထားတယ်မင်းလူတွေနဲ့လင်နာဆိုလို့ပြောတာမွတ်စလင်တွေကိုပြောတာမဟုတ်လူတိုင်းလူတိုင်းနဲ့မင်းကောင်းတဲ့စကားဆိုလို့ပြောတော့သူကဘာလုပ်လဲဆိုရင်လမ်းမှာတွေ့တဲ့ယဟူဒီရောနဆရာနီရောဘသူမှမချဖလာယุลကီယဟူဒီယံဝလာနဆရာနီယံအစ္လာဆလမအလัยယဟူဒီပြည့်ပြည့်နဆရာနီပြည့်ပြည့်ဆလမ်ပေးတာပဲတဲ့အစ္စလာမုအလัยကွမ်အစ္စလာမုအလัยကွမ်ဆိုပြီးတော့အစဒုဘနုဝဒါအာဆိုတဲ့ပုဂ္ဂိုလ်ကပေးတော့ဖကီလာလဟူသူပြောပြတယ်မာရှာနုကတုဆလမုအလัลယဟူဒီဝနဆရာနီခမရဘယ်လိုပြရတာလဲယဟူဒီတို့နဆရာနီတို့ဆလမ်ပေးကောင်းတဲ့လူတွေမှမဟုတ်တာဘာဖြစ်လို့ဆလမ်ပေးတာလဲလို့မေးတော့သူကပါပြန်းဖြေလဲဆိုရင်အင်နလာဟာတအာလာယကူလ်ဝကူလူလင်နာစီဟုစနာအလာရှင်မဲ့တခင်မိန်ကြားထားတယ်မို့လားလူတွေကိုကောင်းမြတ်တဲ့စကားဆိုအဲ့တော့ဟုစနာဆိုတာကကျွန်တော်သိတာကတော့ဆလမ်မြတ်တာပဲသိတာအဲ့ဒါကြောင့်ဆလမ်ပေးတာဟဇရတ်အလ္လာမာအစ်ဘနီကသီရာမတ်တူလာလေးကရှေ့မှာဘာမရှိလို့ဆိုကိုယ်တို့ကျွန်တော်ပြောမယ်တဲ့ဒီပုဂ္ဂိုလ်အယူဆမှားနေတာတမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဝဆလမ်ကဟာဒီသ်တော်တွေမှာဘာမရှိတာလဲဆိုအန်နဟုမ်လာယုဘဒူနာဘစ်ဆလမ်ယဟူဒီတွေနဆရာနီတွေဆလမ်မပေးရသူတို့ဆလမ်ဥစွာမပေးရအဲ့ပုဂ္ဂိုလ်တွေဆလမ်ပေးတတ်တဲ့ပုဂ္ဂိုလ်တွေမဟုတ်ဘူးကုရ်အာန်ကဆိုထားတာယာအယ်ယူအလ္လာဒီနာအာမနူလာတတ်တခီဒူလ်ယဟူဒဝန်နဆာရာအောလီယာယဟူဒီနဲ့နဆရာနီကိုမင်းတို့မိတ်ဆွေမဖွဲ့ကြနိုင်ယန္တူတွေပဲအဲ့တော့ဒီပုဂ္ဂိုလ်ရဲ့အယူအဆပေါ့အစဒုဘနဝဒါအာဆိုတဲ့ပုဂ္ဂိုလ်ဝကူလူလင်နာဇေဟုဆနာအာမေတ္တာတရားထားလိုက်တာပေါ့ကျွန်တော်တို့ရဲ့အစ္စရာမှာလည်းမေတ္တာတရားဆိုတာကထားတဲ့ပုံစံနဲ့ထားခွင့်ရှိတယ်ဥပမာဆလာမေတ္တာကာဖီပေးလို့မရအဲကာဖီတယောက်ကိုဖေးမာတာကူညီတာကာဆက်ရက်နေလို့သွားတွန်းပေးတာသူ့အထုပ်တဲပေးတာအဖိုးအိုအဖွားအိုလမ်းကူပေးတာဒါတွေအလုံးလုံးခွင့်ရှိတယ်အစ္စလာမ်ကအစ္စလာမုအလัยကွမ်လို့သွားမပေးရအောင်အဲ့ဒါကာဖီပေးခွင့်မရှိအဲ့ဒါကြောင့်ဟဇရတ်အစဒုဘနဝဒါအာဆိုတဲ့ပုဂ္ဂိုလ်ရဲ့ဒီအယူဆကိုဟဇရတ်အလ္လာမာအစ်ဘနကသီရာမတ်တူလာလိုက်ကပြန်ခြေပလိုက်တယ်တကတာကဆွန္နတ်တော်အရာကတော့တဲ့ဒီပုဂ္ဂိုလ်တွေကိုဆလမ်မပေးရဘူးဒီအခုနဆလမ်ပေးတဲ့ပုဂ္ဂိုလ်ကတော့တဲ့သူကဘာဖြစ်တာလဲဆိုလို့ရှင် तू ကမေတ္တာတရားအထားတာစီးလို့ဝါလို့ဖြစ်သွားတာစီးလို့ဝါလို့အဲ့တော့သူတော်စင်ပေါ်တော့ခင်ဗျာဒီမှာအခုဒီအာယတ်တော်နဲ့ပတ်သက်ပြီးရှေ့မှာအလ္လာမာအစ်ဘနကသီရာမတ်တူလာလိုက်ကဘာမှရှိလဲဆိုဒီအလိုက်နဲ့တူဖက်နိုင်ရှင်ချင်းမပြုတ်ချင်းအဘာဒတ်တပါးတဲ့သောအရှင်ကိုကိုွယ်ချင်းအဲမိဘနှစ်ပါးနဲ့ကောင်းစွာဆက်ဆံချင်းနောက်ပြီးတော့ယတိမစ်စကင်ဆွေမျိုးညာရကာတွေနဲ့ကောင်းစွာဆက်ဆံချင်းအိန္ဒိနာချင်းဝတ္တရားခြေပြွန်ချင်းအဆအရှိတဲ့ဒီကောင်းခြင်းတရားတွေနဲ့ပတ်သက်ပြီးဒီအွမ္မတ်ကတာဝန်ကျေတော့ဘယ်အွမ္မတ်မှတာဝန်မကျေခဲ့ဘူးတဲ့အလ္လာမာအစ်ဘနဝလလာအလ်ဟမ်ဒူဝလ်မင်နာသူကအဆုံးမှာဆိုတယ်ဒီအွမ္မတ်ကအခုနပြောခဲ့တဲ့ဇဂရတ်ဒီပေါ်မှာတာဝန်ကျေသလားဟိုလွန်လေပြီးတော့အွမ္မတ်တွေမှာလဲဒီအဆုံးမတွေရှိခဲ့တော့လဲပဲတဲ့ဒီအွမ္မတ်ကအခုနပြောခဲ့တဲ့အဆုံးမတွေပေါ်မှာတာဝန်အကျေဆုံးသောအွမ္မတ်တွေဖလစ်လာအလ်ဟမ်ဒူဝလ်မင်နာအလ္လာရှိမတ်တခင်ကိုကျေးဇူးတင်ပါတယ်တဲ့ဟဇရတ်အလ္လာမာ
အစ်ဗနကစီရာမတ်ဖူလာတွေကအချိန်ပြည့်သွားပြီအလ္လာရှင်မတခင်ခုနကျွန်တော်အစီရင်ခံတဲ့ဒီအမိန်ပညာချက်တွေဒီအွမ်မတ်ကိုမိန့်ထားတဲ့အမိန်ပညာချက်တွေအဲ့ဒီအမိန်ပညာချက်တွေကအင်တန်ကြီးကျယ်တယ်အင်တန်လေးနဲ့တယ်ဒါအလ္လာရဲ့ဝတရားတွေတက်တောင်ပို့ပြီးတော့လေးနဲ့တယ်အလ္လာရှင်မတခင်ဝတရားကတော့ကျွန်တော်တို့နည်းနည်းပါးပါးပြက်ကွက်တယ်အလ္လာရှင်မတခင်မအားဖလို့မယ်အင်ရှာအလ္လာဟ်သာလာမအားလုပ်လိုက်မှာမနမဇျော့သွားတယ်အလ္လာရှင်မတခင်ဖရတ်ဇျော့သွားတယ်ဆိုမင်းနဖီလ်တွေရှိလားနဖီလ်တွေကြီးစားနဖီလ်တွေပါရော့ဖရတ်စီကိုနဖီလ်နဲ့ဖြည့်လိုက်ပြီးသွားအဲဒီဝတ္တရားတွေလူဝတ္တရားတွေပြက်ပြီဆိုရင်တော့အဲ့ဒါအင်တာအလ္လာရှင်မတခင်မအားလုပ်ပါမဟုတ်ဘူးဒါကြောင့်တမန်တော်မြတ်ဆရာ့ဆရာမြတ်ဟာဒီသ်တော်တရားမှာမိန့်တယ်တမန်တော်မြတ်ကအမိန့်ရှိတယ်လူတွေကိုမေးတယ်မင်းတို့သိလားဆင်းရဲသားဆိုတာသိလားဆင်းရဲသားဆိုတော့ယာရဆူလာတဲ့ပတ်စံမရှိတဲ့လူဆင်းရဲသားပေါ့မဟုတ်ဘူးတဲ့ပတ်စံမရှိတဲ့လူဆင်းရဲသားမခေါ်ဘူးအမှန်စင်စစ်ပတ်စံဆင်းရဲသားဆိုတာကတဲ့ကိယာမတ်နေ့ကြလို့ရှိရင်အဲ့ဒီလူကုသိုလ်တွေတောင်ပုံရာပုံယူလာလိမ့်မယ်တဲ့ဒါပေမဲ့သူကုသိုလ်တွေကိုလာပြီးမှဝတ္တရားတောင်းတဲ့လူတွေလည်းဒုနဲ့ဒေးရောက်လာလိမ့်မယ်ယအလ္လာဒီပုဂ္ဂိုလ်ကျွန်တော်ကိုလောကမှာပားရိုက်ခဲ့ပါတယ်ယအလ္လာဒီပုဂ္ဂိုလ်ကျွန်တော်ရဲ့ပေးစရာရှိတဲ့အကျွေးတွေမပေးပါဘူးဒီပုဂ္ဂိုလ်ကကျွန်တော်ရဲ့ဝတ္တရားတွေဖျက်ဆီးခဲ့ပါတယ်တယောက်ပြီးတယောက်ပြီးတယောက်သူ့ရဲ့ဝတ္တရားတွေလာတောင်းလိုက်မှဟာသူယူလာတဲ့တောင်ပုံရာပုံသူ့ရဲ့ကုသိုလ်တွေအားလုံးပြောင်းဒါပေမဲ့နောက်ထပ်အုပ်စုကြီးတစ်ခုကြံသေးတယ်မပြီးသေးဘူးဟိုပိုင်တောင်းနေတော့မယ်ပိုင်တောင်းတာတော့တောင်းတယ်ဒီလူရှိမှကုသိုလ်မရှိတော့ဘူးဘယ်လိုလုပ်ကြမလဲမင်းတို့ရဲ့ငရေတုသာပေးလိုက်တော့မင်းတို့မှရှိတဲ့အကုသိုလ်တွေအားလုံးဒီပိုင်ကိုပေးလိုက်တော့အခုနယူလာတာတော့တောင်းပုံရာပုံပဲဒါပေမဲ့လူဝိတ္တရားတွေဖြစ်စည်းတော့အဲ့ဒီလူတွေကပဲကိယာမတ်နေ့ကြလို့မိမိဝိတ္တရားတွေလာတောင်းနေမယ်တောင်းရင်လည်းသူ့ရဲ့တောင်းပုံရာပုံကုသိုလ်တွေအားလုံးပြောင်တဲ့အပြင်ဟိုဝိတ္တရားတောင်းတဲ့လူတွေကမကုန်သေးအဲ့ဒီဝတ္တရားတောင်းတဲ့လူတွေကသူတို့ကရစရာမရှိတော့သူတို့မှပါတဲ့ဂုဏတွေအလုံးဒီပုဂ္ဂိုလ်ကိုပြန်ပေးသွားကြလိမ့်မယ်တဲ့ဒီပုဂ္ဂိုလ်ကအမှန်တကယ်တော့မူဖလစ်ဒီပုဂ္ဂိုလ်ကဆင်းရဲသားအမှန်ဆင်းရဲသားဒီလူပဲဒါလူဝတ္တရားတွေအဲ့တော့လူဝတ္တရားဟဇရတ်သန်ဝီရာမတ်တူလာလေးရဲ့စิลစီလာမှာဒါကြောင့်ဟဇရတ်သန်ဝီရာလူဝတ္တရားအရန်အရေးအလေးထားတယ်ဟဇရတ်သန်ဝီရာမတ်တူလာလေးကလူဝိတ္တရားအလျံလေးထားတယ်ဒါကြောင့်ဟဇရတ်မောလနာမစီလ္လာခန်ဆာဗရာမတူလာလေးထာမှာပုပ်ကိုတယောက်ကလာပြောတယ်ကျွန်တော်ဇနီးရအဲ့အိမ်မှာတယောက်တည်းရှိနေတော့ကြောက်တယ်တချို့မိမတွေကြောက်တတ်တယ်အရန်ကြောက်တတ်တယ်အိမ်မှာတယောက်တည်းမနေရဘူးအိမ်ပေါ်တက်အဲမအိပ်ရဘူးတယောက်တက်တက်ပြီးအိပ်မလားဆိုမအိပ်ရဘူးကြည့်ရင်တော့ကြီးကြီးဟိုတကားတည်းထွားထွားကြီးကြောက်အဲ့ရှင်နဲ့အိရှာနမတ်အိမ်နဲ့ဖတ်လိုက်ပါလားကျွန်မကြောက်လို့ပါဆိုတော့ Hazrat Maulana Masihullah Khan Sahib Rahmatullah Alaih ကအဲ့ဒီပုံကိုပြောတယ်မင်းအိမ်မှာဖတ်တာမင်းအတွက်သာမြတ်တယ်ပလီမသွားနဲ့တော့ပလီမသွားနဲ့တော့အိမ်မှာပဲဖတ်ဆိုတော့ပုံကိုအိမ်မှာရှိတဲ့ဇနီးကအားငယ်ပွားကြီးကြောက်တယောက်သေးအဲ့ဒါကျွန်တော်တို့ဆိုဘာလို့မှလဲမင်းကမင်းဘာပြစ်ပြစ်ကွာငါတော့သွားမှာပဲသွားမှာအမှအဲ့ဒါဝတ္တရားပြက်တာအခင်ကဂျမာအတ်လွတ်လိုက်မယ်ဟိုမှာဆေးကမ်းမှာလူနာခင်ဗျာကလေးလေးနေမကောင်းဖြစ်နေတော့ကလေးစေကံပြနေတယ်ဆိုငါတော့ဂျမားတဲ့သွားဖက်လိုက်အောင်မကွာကလေးစေကံတော့ဖြစ်ချင်အပြစ်ပစင်ကမလိုက်ဘူးမလုပ်အောင်ကလေးအိမ်မှာရှိတဲ့ကလေးအိမ်မှာရှိတဲ့ဇနီးအိမ်မှာရှိတဲ့သားသမီးသူတို့ဝတ္တရားအင်တန်လေးနဲ့နမတ်ကတော့ဂျမားလွတ်သွားတယောက်တည်းဖက်လဲဖြစ်တာအလ္လာရှိမတ်တခင်ကျွန်တော်တို့အားလုံးကိုအလ္လာဝတ္တရားများကိုဗန္ဒာရီရဲ့ဝတ္တရားများစေမျိုးညာတကာရဲ့ဝတ္တရားများအိနီနာချင်းဝတ္တရားအထူးသဖြင့်ဇနီးဝတ္တရားသာသမီဝတ္တရားများကြည်ပြိုနိုင်တဲ့ဆွမ်းအားများနှစ်နှစ်ကာကချင်းမြင်ပေးသနာတော်မူပါစေ။ဝါဆူရဒါဝါနာအလ်ဟမ်ဒူလလာဟီရဗ်ဘီလ်အာလမီန်။အလ္လာဟ်မဆလီအလာစယ်ဒနာမုဟမ္မဒ်နနဗီအူမီဝါအလီဟီဝအစဟာဘီဟီဝဆလမ်တစလီမာ။ရဗ်ဘနာအာတီနာဖီဒူနီယာဟဆနတွန်ဝဖီလ်အာခီရတ်ဟဆနတွန်ဝကီနာအဇာဘန်နာ။ရဗ်ဘနာတကဘ်ဘယ်မင်နာအင်နကအန်တစ်ဆမီးဝလ်အလီوتب علينا إنك أنت التواب الرحيم اللهم أرنا الحق حقا وارزقنا اتباعه وأرنا الباطل باطلا وارزقنا اجتنابه وصلى الله تعالى وسلم على خير خلقه محمد وآله وأصحابه أجمعين الحمد لله رب العالمين